မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟက်စ်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျမရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။ August 26ရက်တနင်္လာနေ့ညပိုင်းမြစီမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲအထိစတင်ထုတ်လည်နေပါပြီ။ကျမကတော့ရွှေနွယ်ပါ။ဒီကနေ့ညနာဆင်ကြားမယ့်သတင်းတွေကတော့တပိတ်ကျင်းမြို့ကိုတင်ပတ်နိုင်ပြီလို့ NUG ကြေညာပြီးမန္တလေးတိုင်းအတွက်မှာမြို့လေးမြို့ကိုတော်လိုင်းအင်အားစုတွေထိန်းချုပ်ထားတဲ့သတင်းနဲ့အတူရက်ွက်ကြေးရွာတွေနဲ့လမ်းတွေအလိုက်လုံခြုံရေးစနစ်တွေတည်ဆောက်ဖို့စစ်ကောင်ဆောင်ပြောတဲ့သတင်းအပါအဝင်နောက်ဆုံးရပြည်ရင်းသတင်းတွေကိုနားဆင်ကြားပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေဒီကနေ့ရဲ့ကုန်စည်နှုန်းတွေနဲ့ပြည်ရင်းသတင်းပေးပို့ချက်တို့ကိုလည်းဆက်လက်ထုတ်လွှင့်သွားမှာပါ။ဒါအပြင်အပတ်စဉ်စီစဉ်ပတ်မှာတော့မြစီမ Editorial Talk အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးမှာပါရှင်။မင်္ဂလာပါရှင်။နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်မကတော့ကျူချမ်းပါ။မန္တလေးတိုင်းပြည်ဝင်ခရိုင်အတွင်းမှာရှိတဲ့တပိတ်ကျင်းမြို့ကိုတိုက်ခိုက်သိမ်းပိုက်နိုင်ပြီဖြစ်ပြီးလက်နက်ခဲယံတွေအများပြားသိမ်းဆည်းနိုင်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနအမှတ်၁စစ်ဒေသက August 26ရက်နေ့မနက်မှာထုတ်ပြန်ပါတယ်။တပိတ်ကျင်းမြို့ကို August 18ရက်နေ့ကစပြီးစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့ August 25ရက်နေ့မနက်ပိုင်းမှာတမျိုးလုံးကိုအပိသက်သိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စကောင်စီတပ်ဖွဲ့ဘက်ကဒူးဘိုမှုကြီးစိုးမင်းသူကိုဖမ်းဆီးရမိပြီးလက်နက်မျိုးစုံ68လက်ကြည်မျိုးစုံနဲ့စစ်သုံးပစ္စည်းတွေကိုသိမ်းဆီးရမိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်၄ဦးသေဆုံးခဲ့တယ်လို့အသိပေးထားပြီးစကောင်စီတပ်ဖွဲ့ဘက်ကထိခိုက်သေဆုံးမှုနဲ့ပတ်သက်လို့အသေးစိတ်ဖော်ပြထားတာမရှိသေးပါဘူး။တပိတ်ကျဲမျိုးမှာစစ်အခြေခံလက်ကျင်းရေးတယင်းစခတာနဲ့အပါအဝင်စကောင်စီတယင်း၃ခုရှေပြူစောတီပူပေါင်းအင်အား130လောက်ရှိတဲ့စခန်းတွေကိုပြုံးလွင်ခရိုင်ကုတ်ကဲရေယုံကုတ်ကဲမှုနဲ့ပြည်သူ့ကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တာလို့သိရပါဗျ။တိုက်ပွဲတွေဖြစ်ပွားနေစဉ်အတွင်းမှာစစ်ကောင်စီဘက်ကဂျက်တိုက်လေယာဉ်နဲ့ဘုံသီး80ကျော်ဝိုင်းတောနဲ့ဘုံသီး150ကျော်ကျဲချတိုက်ခိုက်ခဲ့ပြီး MI35 နှစ်စီးနဲ့လေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့အမှတ်၁စစ်ဒေသကသတင်းထုတ်ပြန်ထားပါဗျ။မန္တလေးတိုင်းမှာစင်ကူမိုးကုံနဲ့တကောင်းမြို့တွေကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းယူထားနိုင်ပါတယ်ရှင်။ကင်းနီပြည်မှာဒေါ်လင်းကာလာအတွင်းရဲစခန်း14ခုရဲကင်း16ခုနဲ့မြို့နယ်ရဲဌာနရုံဖွင့်လှစ်နိုင်ခဲ့ပြီးတော့အမှုပေါင်း900ကျော်စစ်ဆေးရယူနိုင်ခဲ့တယ်လို့ August 25ရက်နေ့မှာထုတ်ပြန်တဲ့ကင်းနီပြည်ရဲဌာနရဲ့သုံးနှစ်ပြည့်အစီရင်ခံစာမှာဖော်ပြထားပါတယ်။2021ခုနှစ်ကနေ2023ခုနှစ်အထိရဲစခန်း10ခု2023ကနေ2024တနှစ်တာအတွင်းမှာရဲစခန်း6ခုနဲ့လုံခြုံရေးရဲကင်း16ခုမြို့နယ်ရဲဌာနရုံ5ခုတိုးချက်ဖွင့်လှစ်နိုင်ခဲ့ကအမှုပေါင်း920ခုအရေးယူနိုင်ခဲ့တယ်လို့အဲ့ဒီအစီရင်ခံစာမှာဖော်ပြထားပါတယ်။2021ကနေ23အထိလူသတ်မှုမဒိမ့်မှုခိုးမှုလူရက်မှုငွေရစေဝါသုံးဆွဲရောင်းဝယ်မှုလူကိုထိခိုက်နာကျင်စေမှုအိမ်တွင်းအကြမ်းဖက်မှုစတဲ့အမှုပေါင်း439ခုကိုအရေးယူနိုင်ခဲ့ပြီးလက်ရှိ2023ကနေ24အတွင်းမှာတော့အမှုပေါင်း81ခုကိုအရေးယူနိုင်ခဲ့တယ်လို့အစိုးရကစာမှာဖော်ပြထားပါတယ်စကောင်းစီက2021ခုနှစ်ဒီဇင်ဘာ24ရက်နေ့မှာကျူးလွန်ခဲ့တဲ့ဖရူဆိုမြို့နယ်မိုးဆိုကျေးရွာအနီးအစုလိုက်အပြုံလိုက်တပ်ဖြတ်ခံရမှု2023ခုနှစ်မတ်လ17ရက်နေ့ကပင်လောင်းမြို့နယ်နန်းနိမ်ကျေးရွာဖုန်ကြီးကျောင်းတန်ခါသုံးပန်းနယ်ပြည်သူ19ဦးအစုလိုက်အပြုံလိုက်တပ်ဖြတ်ခံရမှု2024 February 5ရက်နေ့ဒီမော့ဆိုမြို့နယ်ဒေါ်စီကျေးရွာနဲ့လိုင်နန်းဖကျေးရွာစာတင်ကျောင်း၄ကျောင်းတိုက်ခိုက်ခံရမှုကြောင့်ကျောင်းသားကျောင်းသူ၄ဦးသေဆုံးခဲ့ရမှုစားတဲ့ရာဇဝတ်မှုတွေကိုစုံစမ်းစစ်ဆေးကတပ်တွေဆူဆောင်ပြီးမြို့
သားညီညွတ်ရေးဆိုရာ NUG လူ့ခွင့်ဝင်ကြီးဌာနနဲ့ချိတ်ဆက်ဆောင်ရွက်တာနိုင်ငံတကာလူ့ခွင့်အဖွဲ့အစည်းတွေကိုတက်တည်ချက်လက်တွေပေးပို့တာတွေကိုလှုံ့ဆော်နိုင်ခဲ့တယ်လို့ကင်းနီပြည်ရဲဌာနကထုတ်ပြန်ထားပါတယ်။စစ်ကောင်စီကိုအာဏာဖီဆန်ထားတဲ့ CDM ရဲတွေနဲ့စတင်ဖွဲ့စည်းခဲ့တဲ့ကင်းနီပြည်ရဲဌာန KSP ကကင်းနီပြည်အတိုင်းအမြန်ကောင်စီ KSCC ကင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IC ရဲ့လက်ညှိုးမှုအောက်မှာရှိနေပါတယ်။တော်လိုင်းအင်အားစုတွေထိန်းချုပ်နယ်မြေအတွင်းကင်းလှည့်တာလမ်းမတွေမှာရှောက်တခင်စစ်ဆေးတာတခြားအဖွဲ့အစည်းတွေနဲ့ပူးပေါင်းကရဲလုံငန်းဝန်ဆောင်မှုအကြောင်းနဲ့ငွေစေဝါဆိုင်ရာအသိပညာပေးအစီအစဉ်တွေရင်းစီကံလန်းစီကံအသိပညာပေးအစီအစဉ်တွေဆောင်ရွက်လျက်ရှိပြီးတိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ပြည်သူတွေအတွက်အရေးပေါ်ကယ်ဆယ်ရေးအစီအစဉ်တွေလည်းလှုံ့ဆော်လျက်ရှိတယ်လို့အစိုးရကစာမှာပါရှိပါတယ်။လက်ရှိမှာတော့ရဲတပ်ဖွဲ့ဝင်အင်အား638ဦးရှိပြီးတော့အထက်က32ရာခိုင်နှုန်းကျော်ကအမျိုးသမီးရဲဝန်ထမ်းတွေဖြစ်တယ်လို့သိရပါတယ်။ရဲစခန်းနဲ့ရုံးတွေကို Rycon မိုးပြဲနမ်းမဲ့ခုံဒီမော်ဆိုမော်ချီရွာတက်မဲ့ဆက်အဲ့ဒီမျိုးတွေမှာဖွင့်လှစ်ထားတာဖြစ်ပါတယ်။ရေမြေဆုံးမှုမမြားသေးတဲ့ဒေသတွေမှာဖြစ်ပွားနေတဲ့ရာဆွေးမှုတွေ၊လူခွင့်ရေးချိုးဖောက်မှုတွေ၊ဆေးရဆွေးမှုတွေနဲ့တခြားရာဆွေးမှုတွေနဲ့ပတ်သက်တဲ့တက်တည်စုဆောင်းတာအပါအဝင်သတင်းချက်လက်ရယူခြင်းဆိုင်ရာရဲလုံငန်းဆောင်ရွက်ဖို့စိန်ခေါ်မှုတွေရှိနေတယ်လို့အစိုးရကစာမှာဖော်ပြထားပါတယ်။ကင်းနီပြည်မှာ Lwaiko, Fruso, Wolake, Pha ဆောင်စတဲ့မြို့နယ်တွေမှာတိုက်တွေ့တိုက်ပွဲတွေမကြာခဏဖြစ်ပွားနေပြီးလက်ရှိမှာတော့တော်လိုင်းအင်အားစုတွေဘက်ကမဲဆဲရွာတက်မော်ချီဒီမော့ဆိုနမ်းမဲ့ခုံရှာတော်မျိုးတွေကိုတိမ့်ပိုက်ထိန်ချုပ်ထားပါတယ်။အနာသိမ့်ပြဲနောက်ပိုင်းစီရီပရိပက္ခရဲကြောင့်ဆွေပေးတိန်ရှောင်နေရတဲ့ဒေသခံတသိန်းခွဲရှိပြီးစပေးရှောင်စကန်400ထပ်မင်းရှိနေတယ်လို့ကင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ထံကသိရပါတယ်ရှင်။ပြည်သူ့လုံခြုံရေးနဲ့ပတ်သက်ပြီးရက်ွက်ကြီးရွာတွေနဲ့လမ်းတွေအလိုက်လုံခြုံရေးစနစ်တွေတိဆောက်ကဆောင်ရွက်ဖို့စစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မှုကြီးမဲအောင်လှိုင်ကဩဂတ်လ25ရက်ကမန္တလေးမှာလုပ်တဲ့ဒေတာဖွံ့ဖြိုးရေးဆိုင်ရာဆွေးနွေးပွဲမှာပြောကြားခဲ့တယ်လို့စစ်ကောင်စီထိန်းချုပ်ထားတဲ့ကြီးမုံသတင်းစာမှာဖော်ပြပါရယ်။လက်ရှိမှာလုံခြုံရေးပိုင်းဆောင်ရာတွေနီလန်းမျိုးစုံနဲ့ထိခိုက်တာကြောင့်ဒေတာအလိုက်ထိခိုက်မှုတွေဖြစ်ပေါ်နေကြောင်းစစ်ကောင်ဆောင်ကပြောပါရယ်။ဒါကြောင့်ရက်ကွက်ကြီးရွာနဲ့လမ်းတွေအလိုက်လုံခြုံရေးစနစ်တွေတိဆောက်ဆောင်ရွက်မယ်ဆိုပါကနယ်မြေဒေတာလုံခြုံရေးအတွက်များစွာအကျိုးရှိထိရောက်စေမှာဖြစ်ပြီးလုံခြုံရေးလုပ်ငန်းတွေနဲ့ပတ်သက်လို့အပြန်ပြန်လှန်လှန်စစ်ဆေးနေဖို့လိုအပ်မယ်လို့လည်းစကောင်းဆောင်ကဆိုပါတယ်။ဒါအပြင်လုံခြုံရေးထိခိုက်မှုတွေဟာမဲမတမာမှုကြောင့်အရေးပေါ်အခြေအနေဖြစ်ပေါ်တာကိုနိုင်ငံရေးနီလန်းအရာဖြေရှင်းတာမဟုတ်ပဲလက်နက်ကင်အကြမ်းဖက်နီလန်းနဲ့ဖြေရှင်းဖို့လှုံ့ဆော်လာတာတွေကြောင့်ဖြစ်ကြောင်းလည်းစကောင်းဆောင်ကအပြစ်တင်ပါတယ်။လက်ရှိမှာတော့စကောင်းစီအနေနဲ့လာမယ့်အောက်တိုဘာလမှာလူဦးရေနဲ့အိမ်အကြောင်းအရာတကောင်စီရင်စတန်ကောက်ယူမှဖြစ်ပြီးဒီကောက်ယူမှုရလက်တွေကြီးညာပြီးချိန်မှာတော့မဲစရင်ပြုစုပြီးရွေးကောက်ပွဲကိုဆက်လက်ဆောင်ရွက်သွားမယ်လို့လည်းသူကပြောပါရယ်။ဒါကြောင့်ပြည်သူပါတဲ့လုံခြုံရေးစနစ်ကိုဆောင်ရွက်သွားရမှဖြစ်ပြီးဒီစနစ်မှာပြည်သူတွေပါဝင်မှာကတည်ငြိမ်အေးချမ်းမှုနဲ့တရားဥပဒေစိုးမိုးမှုကောင်းမွန်လာပြီးပါတီစုံဒီမိုကရေစီစနစ်ကိုအကောင့်အထည်ပေါ်ဆောင်ရွက်သွားနိုင်မှဖြစ်ကြောင်းလည်းဆိုပါရယ်။စစ်တပ်ကမဲစရင်အကြောင်းပြပြီးအာဏာသိမ်းပြီးနောက်လက်နက်ကိုင်ခုခံတော်လှန်မှုတွေပေါ်ပေါက်ခဲ့ပြီးလက်ရှိမှာတော့တော်လှန်ရေးအစိုးရဘက်ကမြို့သိမ်းစခန်းသိမ်းတိုက်ပွဲတွေဆင်နွှဲနေတဲ့အတွက်စစ်ကောင်စီအနေနဲ့မြို့တွေလက်လွတ်ဆုံးရှုံးရမှုနဲ့အတူစစ်အင်အားပြုံးတိမှုတွေလည်းကြုံတွေ့နေရပါတယ်။ဒီအခြေအနေမှာစစ်ကောင်စီကစစ်မှုထမ်းဥပဒေကိုအသက်သွင်းပြီးပြည်သူတွေကိုစစ်မှုထမ်းခိုင်းတာစစ်မှုထမ်းဟောင်းတွေကိုပြန်လည်တာဝန်ထမ်းဆောင်ခိုင်းတာတွေလုပ်နေပြီးလက်ရှိမှာပြည်သူတွေကိုရက်ွက်ကြေးရွာတွေမှာစစ်ကောင်စီညွှန်ကြားမှုနဲ့လုံခြုံရေးဆောင်ရွက်ဖို့ထပ်မံပြောဆိုလာတာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့ပြီးခဲ့တဲ့ဩဂတ်လ16ရက်နေ့ကပြည်သူလုံခြုံရေးနဲ့အစံဖက်နှိမ်နင်းရေးဗဟိုကြီးချက်ကုကံမှုအဖွဲ့ကိုဖွဲ့စည်းခဲ့ပြီးရက်ွက်ကြေးရွာအုပ်စုအဆင့်လုံခြုံရေးအဖွဲ့တွေဖွဲ့စည်းတာနဲ့လက်နက်တပ်ဆင်နာကိုကြီးချက်ကုကဲတာတိုက်ပွဲတွေနဲ့ကန့်ညီတဲ့လက်နက်နဲ့ဆက်ပစ္စည်းတွေတပ်ဆင်ပေးတာတိုက်ပွဲဝင်နိုင်ရေးနည်းပြဟာတွေလက်ကျင့်ပေးတာတွေကိုလည်းလုပ်သွားမယ်လို့ဆိုပါတယ်ရှင်။ဩဂတ်လ26ရက်တနင်္လာနေ့ညပိုင်းမြစီမရေဒီယိုအစီအစဉ်ကိုဆက်လက်ထုတ်လည်နေပါတယ်။တရုတ်ပြည်သူလူမျိုးရေးတပ် PLA ကတရုတ်နိုင်ငံယူနယ်ပြည်နယ်ကရွှေလီနဲ့ကျဲကောင်မြို့တွေမှာကင်းလှည့်နေခြင်းမှုရှိတာကြောင့်တပ်ဖွဲ့ဝင်တွေကိုအဲ့ဒီဒေသတွေစီဖြန့်ကျက်ထားပြီးဖြစ်တယ်လို့ PLA တောင်ပိုင်းတပ်မှကသတင်းထုတ်ပြန်ထားပါတယ်။ရွှေလီကရှမ်းမြောက်နယ်စပ်ကုန်သွယ်ရေးမြို့မူဆယ်နဲ့ကက်လျက်ရှိတဲ့မြို့ဖြစ်ပြီးကျဲကောင်ကတော့လက်ရှိမှာကိုကန့်တက် MNDA ထိန်းချုပ်ထားတဲ့လောက်ကိုင်းမြို့အပြင်ပါစင်ဂျော်နဲ့
ချင်းရွှေရော်နယ်စပ်ကွန်ကရီစခန်းနေနဲ့ကက်လျက်မှတရှိနေတာဖြစ်ပါတယ်။ပြန်လီတောင်မိုင်းတမဟာကတော့နယ်စပ်ဒေသတည်ငြိမ်ရေးနဲ့လုံခြုံရေးထိန်းသိမ်းမှုရည်ရွယ်တယ်လို့ထုတ်ပြန်ထားပါတယ်။နယ်စပ်ဒေသတွေမှာလက်နက်ကိုင်မီးနဲ့ဆက်ကင်းလှတာဝေဟင်မြေပြင်ဟန်ချက်ညီညီကင်းလှတာတွေလုပ်မယ်လို့ဆိုထားတာဖြစ်ပါတယ်။လာရှုမြို့ပါဝင်းရှမ်းပြည်နယ်မြောက်ပိုင်းမှာတိုင်းနာလက်နက်ကိုင်တပ်ဖွဲ့တွေဆီယနာသိမ်းမှုကိုတော်လှန်ရေးလက်နက်ကိုင်တပ်တွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေကြောင့်မတည်ငြိမ်မှုတွေဖြစ်နေရချိန်မှာနေဆက်မှာတရုတ်ရဲ့စီးရီလေးချင်းမှုထပ်မံထွက်ပေါ်လာတာဖြစ်ပါတယ်။ပြည်လီတာမိုင်းတမဟာကပြည်ခရဲဧပြီလတုန်းကလည်းနေဆက်မှာကြီးအစ်စ်တွေနဲ့ပြစ်ခတ်တဲ့စီးရီလေးချင်းမှုပြုလုပ်ထားပါတယ်ရှင်။စကိုင်းတိုင်းကတာခရိုင်အင်းတော်မြို့ကရှယ်စခန်းကိုပြည်သူ့ကောင်ဝေးပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းယူလိုက်ပြီးနေမြေရှင်းလင်းရေးဆက်လက်လှုပ်ဆောင်နေကစစ်ကောင်စီကလေကြောင်းကနေပုံကျဲတိုက်ခိုက်နေတယ်လို့မြေပြင်စစ်ရေးသတင်းရင်းမြစ်တင်စီကနေသိရပါတယ်။အင်းတော်မြို့မှာရဲစခန်းကိုဩဂတ်လ24ရက်ညနေမှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့အဝယ်မှာရှိတဲ့ပြူဟာကုန်းပေါ်ကိုတွားရောက်ပူးပေါင်းကြတယ်လို့သတင်းရရှိထားပါတယ်။ရဲစခန်းသိမ်းတိုက်ပွဲအတွက်မှာအချုပ်သားတချို့ကိုကယ်ထုတ်နိုင်ခဲ့တယ်လို့လည်းဆိုပါတယ်။ကယ်ထုတ်နိုင်ခဲ့တဲ့အချုပ်သားအရေအတွက်နဲ့အသေးစိတ်အခြေအနေကိုတော့မသိရသေးပါဘူး။အင်းတော်မြို့တော်မှာစစ်ကောင်စီချင်းမြန်တရင်89လောက်ခန့်တပ်ဖွဲ့တွေတပ်ဆွဲထားတဲ့ပြူဟာကုန်းမှာအင်အား300လောက်နဲ့ဂျပန်လိုင်းကူမှလည်းစစ်ကောင်စီနဲ့ရှမ်းနေတပ်ဖွဲ့ဝင်တို့ရှိနေကြတယ်လို့သိရပါဗျ။အင်းတော်မျိုးသိန်းတိုက်ပွဲကိုဩဂတ်လ16ရက်နေ့ကစတင်ခဲ့ပြီးနဘာကြီးရွာမှာရှိတဲ့နဘာလန်းစုံစစ်ကောင်စီတပ်စခန်းကိုအဲ့ဒီနေ့မှပဲသိမ်းယူနိုင်ခဲ့ပါဗျ။ဩဂတ်လ18ရက်နေ့မှာတော့နဘာကြီးရွာအတွင်းမှာဖုန်ကြီးကျောင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုထပ်မံသိမ်းပါရရှိခဲ့တယ်လို့ပြည်သူ့ကောင်ဝေးတပ်ဖွဲ့ဝင်တို့ကပြောပါဗျ။စစ်ကောင်စီတပ်ဆွဲထားတဲ့နှစ်နေရာကိုပြည်သူ့ကောင်ဝေးပူးပေါင်းတပ်ဖွဲ့တွေ PDF တွေကဆက်လက်တိုက်ခိုက်နေပြီးတော့စစ်ကောင်စီကလေကြောင်းကနေပုံကျဲတိုက်ခိုက်နေတယ်လို့သတင်းရရှိပါရယ်စစ်ကောင်စီက Jet Fighter နဲ့ရော Y-12 လေယာဉ်တွေပါပုံကျဲတိုက်ခိုက်နေတယ်လို့ဆိုပါရယ်လေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးမှုတွေကိုတော့လက်တလုံးမှမသိရသေးပါဘူးအင်းတော်မြို့နယ်ပြည်သူ့ကောင်ဝေးရဲ့အဖွဲ့ကိုဆက်သွယ်မေးမြန်းတဲ့အခါမှာလည်းမကြမီသတင်းထုတ်ပြန်မယ်လို့ဆိုပါရယ်အင်းတော်မြို့နယ်အတွင်းမှာပေါင်ရင်းနဲ့မော်လူးမြို့ကိုပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလအတွင်းမှာပဲတလရင်အင်အားစုတွေကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးထိန်းချုပ်ထားပါတယ်ရှင်။အင်းတော်မြို့အနီးတစ်ဝိုက်မှာရှိတဲ့ကတားပင်လယ်ဘူးနဲ့ထိကြိုင်မြို့တွေမှာလည်းတိုက်ပွဲတွေဖြစ်ပွားနေပါတယ်။ဒီဒေသတွေဟာမြန်မာနိုင်ငံအလဲပိုင်းစကိုင်းတိုင်းမန္တလေးတိုင်းကနေတဆင့်အထက်ပိုင်းကချင်ပြည်နယ်ကိုဆက်သွယ်တဲ့နေရာမှာကုန်းလန်းရေလန်းအရေးပါတဲ့လမ်းကြောင်းနေရာမှာတည်ရှိတဲ့အတွက်စစ်ရေးအရာအရေးပါတဲ့မြို့နယ်တွေဖြစ်ပြီးပြည်သူ့ကော်မတီတပ်ဖွဲ့ဝင်ထောင်နဲ့ချီပါဝင်တိုက်ခိုက်နေကြတယ်လို့အမျိုးသားညီညွတ်ရေးအစိုးရကော်မတီဝင်ကြီးဌာနကထုတ်ဖော်ပြောကြားထားပါတယ်ရှင်။အကျဉ်းထောင်တွေအတွက်မှရှိတဲ့နိုင်ငံရေးကျင်းသားတွေကိုထောင်အာဏာပိုင်တွေကနှိမ့်ဆက်ညှဉ်းပန်းတာ၊ကျန်းမာရေးဆောင်ရှောက်မှုမရတာတွေဖြစ်ပေါ်နေပြီးအတန်းအနည်းဆိုရင်ရတဲ့အခြေအနေကိုရောက်ရှိနေရလို့နိုင်ငံရေးကျင်းသားများအရေးလှုပ်ရှားနေတဲ့အဖွဲ၆ဖွဲ့ကဩဂတ်လ23ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါတယ်။ပဲခူးတိုင်းတိုင်ဦးကျင်းထောင်မှာဩဂတ်လ19ရက်နေ့ကအမျိုးသမီးနိုင်ငံရေးကျင်းသူတွေရေချိုးနေချိန်မှာရေချိုးတဲ့နေရာကိုမြို့သားထောင်ဝင်တန်းတွေကမကြခဏဝင်ထွက်နေတဲ့အပေါ်အဆောင်မူထံတိုင်ကြားရကနေစကားများပြတဲ့နောက်လေးခွနဲ့ပြက်ခတ်ခံရက၈ဦးထံရပြင်းထန်ရရှိခဲ့တယ်လို့ဆိုထားပါတယ်။အဲဒီနောက်မှာတော့ဩဂတ်လ20ရက်နေ့ညအချိန်မှာအမျိုးသားထောင်ဝင်တန်းတွေပါဝင်တဲ့အာဏာပိုင်တွေကတိုင်ဦးထောင်မှာရှိတဲ့အမျိုးသမီးအဆောင်ကိုတနက်ရဘာတုတ်ကျင်းစားတဲ့လက်နက်အပြည့်စုံနဲ့ဝင်ရောက်သွားခဲ့တယ်လို့သိရပါတယ်။ထောင်အနာပိုင်းတွေကမြို့သားလုံခြုံရေးဝန်ထမ်းတွေကိုအသုံးပြုကနိုင်ငံရေးအကျဉ်းသူတွေကိုဖိနှိပ်မှုပြုလုပ်ရုံနဲ့မကညနေချိန်တွေမှာလက်နက်တွေနဲ့အမျိုးသမီးအဆောင်တွေအတွင်းကိုဝင်ရောက်တာလုပ်နေပြီးနိုင်ငံရေးအကျဉ်းသူတွေရဲ့လုံခြုံရေးနဲ့အသက်အန္တရာယ်အတွက်များစွာစိုးရိမ်စရာဖြစ်နေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အမျိုးသမီးနိုင်ငံရေးအကျဉ်းသူတွေကအတူတချောင်းနောင်ကင်ကွက်မရှိဘဲတန်နိုင်ကြမှပြင်မိနေတဲ့တနင်္ဂနွေမှာပိမိနေသူတွေကိုမြို့သားထောင်ဝင်တန်းတွေကနှိမ့်ဆက်တာ၄ခွနဲ့ပြစ်ခတ်တာတွေကိုရှုံချတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အလားတူပဲကြမျောထောင်ကအမျိုးသမီးနိုင်ငံရဲ့အကျဉ်းသူ၄၀ကိုတာယူထောင်ကိုပြောင်းရွှေ့မှုမှာမူရင်စေဝါနဲ့တရားမဝင်ပစ္စည်းတွေတွေ့ရှိတယ်လို့ဆိုကထောင်အာဏာပိုင်တွေကအမျိုးသမီးဆောင်ကိုတနက်ပြစ်ပေါက်တာ၊ရိုက်နှက်တာ၄ခွတွေအုတ်ခဲတွေနဲ့ပြစ်ခတ်ခဲ့တာကြောင့်နိုင်ငံရေးအကျဉ်းသားတွေကဒဏ်ရာရရှိခဲ့ပြီးစေကူသားခွင့်မရဘဲတိုက်ပိတ်ခံထားတယ်လို့လည်းဆိုထားပါတယ်။နိုင်ငံရေးကျင်းသားတွေပေါ်မှာပုံစံမျိုးစုံနဲ့ညှဉ်းပန်းနှိပ်စက်မှုကျူးလွန်နေသူတွေကိုစနစ်တကျမှတ်တမ်းတင်ဖော်ထုတ်ပြီးကျူးလွန်မှုအစဉ်အလိုက်အပြစ်ပေးအရေးယူနိုင်တဲ့အထိကြိုးပမ်းဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်။ညှဉ်းပန်းနှိပ်စက်ခံတဲ့နိုင်ငံရေးကျင်းသားတွေရဲ့ပေးဆက်မှုနဲ့ဆွံ့လွတ်မှုတွေအတွက်တရားမျှတမှုရရှိဖို့အတွက်အစွမ်းကုန်စူးစမ်းသွားမှာဖြစ်တယ်လို့နိုင်ငံရေးကျင်းသားများကုညီဆောင်ရှောက်ရေးအသင်း AAPP နိုင်ငံရေးကျင်းသားဟောင်းများအဖွဲ့ FPPS မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများကွန်ရက် PPNM နိုင်ငံရေးကျင်းသူများအဖွဲ့ WOPP ထောင်ဝင်ဆောင်ပို့ကြမယ်နဲ့ຫນွေဦးတမန်နိုင်ကျင်းကူညီအဖွဲ့တို့ကထုတ်ပြန်ကြေညာထားပါတယ်ရှင်။ပ
ပြည်ရင်းသတင်းတွေကိုနားဆင်ကြကြတာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါနားဆင်လိုက်ရအောင်ပါရှင်ဘင်္ဂလားဒေ့ရှ်နိုင်ငံမှာရက်တံကြာရေကြီးရေလျှံမှုတွေဖြစ်ပွားပြီးတဲ့နောက်မြေနေပိုင်းကမြေရည်တွေပြန်ကျလာပေမဲ့လူ3သိန်းလောက်ကယ်ဆယ်စခန်းတွေမှာရှိနေသေးပြီးအခုအညီတွေလိုအပ်နေတယ်လို့တဘာဝဘေးအန္တရာယ်ဆိုင်ရာအရာရှိတွေကဩဂတ်လ25ရက်နေ့မှာပြောပါတယ်ဘင်္ဂလားဒေ့ရှ်မှာလူ18ဦးထက်မနည်းသေဆုံးခဲ့ရတဲ့ရေကြီးရေလျှံမှုတွေကကျောင်းသားတွေဥဆောင်တဲ့တော်လှန်ရေးအပြီးဒီလအစောပိုင်းမှာတာဝန်ယူခဲ့တဲ့အစိုးရတက်သွက်ထတ်တိုးစိန်ခေါ်မှုတွေဖြစ်လာခဲ့ပါတယ်ကြည်ရည်လေးပူပေါင်းတက်ဖွဲ့တွေအပါအဝင်ကဲဆယ်ရေးဖွဲ့တွေကနေရာရွှေ့ပြောင်းရမယ့်သူတွေကိုကူညီပေးနေတယ်လို့ပိုင်ဆိုင်မှုတွေအကုန်လုံးဆုံးရှုံးသွားသူတွေကိုလည်းအထောက်ပံ့နေပေးရနေပါတယ်။ရေလည်းပြန်ကျနေပါပြီလို့တဘာဝဘေးရန်နေရဲ့စီမံခန့်ခွဲရေးဝန်ကြီးဖာရုခ်အာဇန်က AFP ကိုပြောပါရယ်။လူပေါင်း 3,900 ကျော်ဟာကဲဆယ်စခန်းတွေမှာခိုးလုံနေကြရပြီးတော့ရေကြီးမှုကြောင့်လူပေါင်း 5.2 တန်းကျော်ထိခိုက်ခဲ့ရတယ်လို့ဝန်ကြီးဌာနကပြောပါရယ်။အခုကျွန်တော်တို့ရိတ်ခါတွေဖြန့်ဝေပေးဖို့အတွက်ရေကြီးတဲ့နေရာဒေသတွေမှာဆက်သွယ်ရေးလမ်းကြောင်းအဆင်ပြေအောင်ပြန်လုပ်ဆောင်နေပါတယ်။ကူးစက်ရောဂါတွေမပြန့်ပွားအောင်လည်းလုပ်နေပါတယ်လို့အာဇန်ကပြောပါတယ်။နိုဘယ်ငြိမ်းချမ်းရေးဆုရှင်မိုဟာမက်ယူနုစ်ဦးဆောင်တဲ့ဂျားဖြတ်အစိုးရအဖွဲ့ဟာနိုင်ငံအခြေအနေတွေကိုအသားကျဖို့စူးစမ်းနေစေဖြစ်ပြီးတာမန်ပြည်သူတွေကပဲကယ်ဆယ်ရေးလုပ်ငန်းတွေအတွက်ရန်ပုံငွေရှာဖွေနေကြပါတယ်။မြို့တော်ဒါကာနဲ့စရကောင်းစစ်ကမ်းမြို့ကြားအဝေးပြေးလမ်းတွေနဲ့ရထားလမ်းတွေလည်းပျက်စီးခဲ့ပြီးဆူဆူရွရွရေကြီးနေတဲ့ခရိုင်ဒေသတွာလာဖို့ခက်ခဲနေကစီးပွားရေးလုပ်ငန်းတွေကိုအနှောက်အယှက်ဖြစ်စေပါတယ်။လူရေတန်း190ရှိတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာမြစ်တွေရာနဲ့ချီဖြတ်တန်းစီးဆင်းနေပြီးပြီးခဲ့တဲ့ဆယ်စုနှစ်တွေအတွင်းကလည်းမကြာခဏရေကြီးမှုတွေကြုံတွေ့ခဲ့ရပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့နေရာအတော်များများမှာဟိမဝနာမြစ်၊ဂင်းဂါမြစ်နဲ့ဗမာပုတ်တရမြစ်တို့ရဲ့မြို့ဝကျွန်းပေါ်ဒေသတွေရှိနေတာပါ။ကမ္ဘာရာဒီဥတုအန္တရာယ်ညွှန်းကိန်းအရဘင်္ဂလားဒေ့ရှ်ဟာတဘာဝဘေးအန္တရာယ်နဲ့ရာဒီဥတုပြောင်းလဲမှုတန်ကိုအခမ်းအနားဆုံးနိုင်ငံတွေထဲမှာပါဝင်ပါတယ်။အိန္ဒိယနယ်စပ်မှာလည်းရေကြီးရေလျှံမှုတွေဖြစ်ခဲ့လို့ပျက်စီးမှုတွေဖြစ်ခဲ့ပြီးထရီပူရပြည်နယ်မှာတပတ်အတွင်းလူ24ဦးထက်မနည်းသေဆုံးခဲ့ပါတယ်။အောင်ဆောင်ရနိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်ရင်းသတင်းပေးပို့ချက်ကိုနားဆင်ရမှာပါပြည်ရင်းစီးပွားရေးနဲ့ပတ်သက်တဲ့သတင်းအကြောင်းအရာတချို့ကိုမြစီမဝါနော်သူမွှေကြီးကပေးပို့ထားပါတယ်ရှင်နိုင်ငံကုလက်မှတ်အလဲပတ် PV နဲ့ပြည်ပနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကိုင်းတာတွေကိုရန်ကုန်လေစိတ်မှာပြင်းပြင်းထန်ထန်စစ်ဆေးနေပြီးလေစိတ်ကနေပြန်လွှတ်တာတွေများလာတယ်လို့သိရပါတယ်ပြည်သူစစ်မှုထမ်းဥပဒေအတည်ပြုပြဋ္ဌာန်းပြီးနောက်လူငယ်တွေပြည်ပထွက်ခွာခွင့်ကိုစစ်ကောင်စီကနှီးမျိုးစုံနဲ့တင်းကျပ်နေသလိုပြပရောက်နေပြီးသားလူငယ်တွေကိုလည်းတင်းတင်းကျပ်ကျပ်စီစစ်နေပါဗျ။မြန်မာစစ်ကောင်စီက PV လို့ခေါ်တဲ့အလဲပတ်နိုင်ငံကူလက်မှတ်နဲ့ပြပကိုထွက်ခွာမဲ့လူငယ်တွေအမျိုးသမီးတွေကိုပိတ်ပင်တင်းကျပ်တာတွေပြင်မလာရင်မိသားစုကတာဝန်ယူရတာတွေကိုလှုပ်ခိုင်းနေတယ်လို့သိရပါဗျ။အကြံဖတ်စစ်ကောင်စီကဖေဖော်ဝါရီလ10ရက်နေ့မှာပြည်သူ့စစ်မှုထမ်းဥပဒေကိုအသက်သွင်းကြောင်းကြေညာပြီးနောက်အသက်23နှစ်ကနေ32နှစ်အတွင်းအလုတ်ကိုင်းနိုင်ငံကူးလက်မှတ်ပီဂျီနဲ့ပြပနိုင်ငံတွေကိုတွားရောက်အလုတ်လုတ်ကိုင်းခွဲမပြုဘဲပိတ်ပင်လိုက်တာကြောင့်လူငယ်လူရွယ်တွေဟာပြပနိုင်ငံတွေကိုနီလန်အမျိုးမျိုးနဲ့ထွက်ခွာနေကြတဲ့အပေါ်အခုလိုကန့်တန့်နေတာလည်းဖြစ်ပါတယ်ပြည်သူစစ်မှုထမ်းဥပဒေအတည်ပြုပြဋ္ဌာန်းတာ6လကြာပြီးနောက်စစ်မှုထမ်းအပတ်စဉ်1ကနေအပတ်စဉ်4အထိခေါ်ယူထားပြီးပြည်တွင်းမှာရက်ကွက်ကြေးရွာတွေအလိုက်အသက်18နှစ်ကနေ35နှစ်အတွင်းလူငယ်တွေကိုစစ်ကောင်စီကအတင်းအကျပ်စည်ရင်ကောက်ခံတာတွေလှုပ်ဆောင်နေပါတယ်။လူငယ်လူရွယ်တွေဟာစစ်ကောင်စီလက်အောက်မှာစစ်မှုမထမ်းလို့ရကြောင်းအိမ်နီးချင်းပြပနိုင်ငံတွေစီတင်ရှောင်တာပြပကိုအလုတ်သွားလုတာတွေနဲ့ပြည်သူကာကွယ်ရေးတပ်တွေစီဝင်ရောက်တာစတဲ့နီလန်ပေါင်းစုံနဲ့ကြိုးပမ်းလာကြပါတယ်။အသက်35နှစ်ကြာရှိအမျိုးသားတွေကိုစစ်ကောင်စီဘက်ကပြပထွက်အလုတ်လုခွင့်ကန့်သက်ထားတဲ့အပြင်ပြည်တွင်းမှာရှိတဲ့လူငယ်တွေကလည်းအလဲပတ်ပညာရေးစားတဲ့ဗီဇာတွေနဲ့ပြပထွက်ခွာမှုတွေများလာတာကြောင့်ပြပကိုအလဲဗီဇာနဲ့ထွက်ခွာသူတွေကိုစစ်ကောင်စီကတင်းတင်းကျပ်ကျပ်စစ်ဆေးလာတာပါဒါအပြင်ပြပလုတ်ကိုင်းအေဂျင်စီတွေအနေနဲ့အလုတ်သမားစီလွတ်ထားပြီးအလုတ်သမားတွေရဲ့ကိုယ်ရေးအချက်လက်သားမကမြန်မာနိုင်ငံကိုဝင်ငွေ25ရာခိုင်နှုန်းပြန်လည်လွှဲပို့စေရတဲ့အတွက်အထူးကြက်မှတ်ဆောင်ရွက်နေသလိုပြည်တွင်းအလုတ်သမားတွေကိုပြပကိုထွက်ခွာမှုကိုတားဆီးမှုတွေပြုလုပ်လိုတာကြောင့်ပြပကိုအလုတ်သမားစေလွတ်နေတဲ့အေဂျင်စီတွေကို
နီးမျိုးစုံနဲ့ဖိအားပေးဆောင်ရွက်တာတွေလည်းရှိလာနေပါတယ်။ပြပကိုတွားရောက်အလုပ်လုပ်မဲ့အလုပ်သမားတွေဟာပြပမထွက်ခွာမီစာချုပ်ချုပ်ဆိုရမှာ25ရာဂိုင်းနှုန်းကိုမိသားစုထံစစ်ကောင်စီကတတ်မှတ်ထားတဲ့ဗန်တွေကနေတဆင်မဖြစ်မနေပြန်လည်လွှဲပို့ဖို့နဲ့အခွန်200ဂိုင်းနှုန်းပေးဆောင်ရမယ့်စာချုပ်ကိုမဖြစ်မနေချုပ်ဆိုလက်မှတ်ရေးထိုးဖို့ပြပလုံသားပို့အေဂျင်စီတွေကိုစစ်ကောင်စီကဖိအားပေးပြောဆိုထားပါတယ်။2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းပြည်တွင်းမှာစစ်ရှောင်ဥယျာဉ်မြင့်တက်လာသလိုနိုင်ငံရေးမငြိမ်သက်မှုတွေကြောင့်ပြပထွက်ခွာသူပုံမတိုးလာခဲ့ပြီးစစ်မှုထမ်းဥပဒေအသက်သွင်းလိုက်တဲ့2024ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းမှာပြည်ပနိုင်ငံတွေစီနီလန်းမျိုးစုံနဲ့ထွက်ခွာသူတွေစံချိန်တင်မြန်မာလာနေတာလည်းဖြစ်ပါတယ်။ဆီယနာသိန်းကာလာအတွင်းတည်ရန်စာတပစ္စည်းတင်ပို့ခြင်းထက်စိုက်ပျိုးမွေးမြူရေးထွက်ကုန်တွေကိုပုံမူတင်ပို့ခဲ့ကြောင်းစစ်ကောင်စီဥက္ကဋ္ဌမင်းအောင်လှိုင်ကပြောကြားလာပါတယ်။ဩဂတ်စ်လ25ရက်နေ့မန္တလေးမြို့တော်ခန်းမမှာကျင်းပခဲ့တဲ့ဒေသဆိုင်ရာဖွံ့ဖြိုးတိုးတက်ရေးဆိုင်ရာဆွေးနွေးပွဲမှာအခုလိုပြောကြားခဲ့တာလည်းဖြစ်ပါတယ်။မိမိတို့နိုင်ငံဟာခေတ်ဆက်ဆက်ပြည်ရင်းကုန်ထုတ်လုပ်မှုလုပ်ငန်းတွေအားနည်းခဲ့ပြီးပြည်ပပို့ကုန်နဲ့ပြည်ပသွင်းကုန်တွေမှာပြည်ပသွင်းကုန်တွေပုံမှုများပြားလာခဲ့ပြီးနိုင်ငံသားငွေလိုအပ်ချက်များဖြစ်ပေါ်ခဲ့တယ်လို့ဆိုပါတယ်။ဒါကြောင့်တည်ရန်စာတပစ္စည်းတွေကိုတတ်နိုင်သမျှတင်ပို့ခြင်းမရှိခဲ့ပဲစိုက်ပျိုးမွေးမြူရေးလုပ်ငန်းတွေကထွက်ရှိတဲ့ထွက်ကုန်တွေကိုတော့ပုံမတင်ပို့ခဲ့တယ်လို့ဆိုပါရယ်တိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်တွေအနေနဲ့မိမိတို့ဒေသလိုက်ကုန်ထုတ်လုပ်မှုတွေတိုးတက်စေရေးနဲ့တိထက်စွမ်းအားအနည်းဆုံး200ရာခိုင်နှုန်းတိုးတက်အောင်ဆောင်ရွက်ကြဖို့စားသုံးစီနဲ့ပတ်သက်ရင်လည်းပြပကနေနှစ်စဉ်တင်သွင်းနေရတာကြောင့်နိုင်ငံသားငွေတွေကိုသုံးစွဲနေရတယ်လို့ဆိုပါရယ်စီထွက်သီးနှံတွေကိုစီအဖြစ်ထုတ်ယူသုံးစွဲခြင်းထက်ပို့ကုန်တွေအဖြစ်တင်ပို့ခြင်းတိုက်ရိုက်စားကုန်တွေဖြစ်စားသုံးနေတာတွေကြောင့်ဒေသအတွင်းစီလိုအပ်ချက်တွေဖြစ်ပေါ်နေရတယ်လို့လည်းဆိုပါရယ်ပြည်တွင်းကထွက်ရှိတဲ့ပိုရှန်စီထွက်သီးနှံနှံနေကြာနဲ့မြေပဲတို့ကိုစားသုံးစီဖြစ်ကြိတ်ခွဲမယ်ဆိုရင်ပြည်တွင်းစားသုံးစီလုံလောက်မှုရှိတယ်လို့လည်းစစ်ကောင်းဆောင်ကပြောပါရယ်အလားတူစားသုံးစီဖူလုံရဲအတွက်စီထွက်သီးနှံတွေကိုမန္တလေးစကိုင်းနဲ့မကွေးတို့မှာတီးထက်စိုက်ပျိုးသွားရန်လိုပြီးမိုးစဘာစိုက်ပျိုးနေချိန်မှာနေကြစိုက်ပျိုးမယ်ဆိုပါကမြေရည်တင်စီမံကိန်းတွေနဲ့ရေရရှိအောင်စိုက်ပျိုးဖို့စစ်ကောင်စီကဆိုထားပါတယ်မြန်မာနိုင်ငံဟာစစ်ကောင်စီလက်ထက်မှာအထက်အကွတ်မဲ့ရွှေနဲ့ဓာတ်သတ္တုတူဖော်မှုတွေတစ်ထုံလုံးမှုတွေများလာတာကြောင့်မြေရာနဲ့တစ်တော်ဆုံးရှုံးမှုပမာဏများလာပြီးပဝန်းကျင်ဆိုင်ရာနောက်ဆက်တွဲဆိုးကျိုးတွေရင်ဆိုင်နေရတယ်လို့ပြီးခဲ့တဲ့ဇွန်လ5ရက်နေ့မှာကြားရောက်တဲ့ကမ္ဘာပဝန်းကျင်ထိန်းသိမ်းရေးနေမှာပညာရှင်တွေကသတိပေးပြောကြားထားပါတယ်ရန်ပိပိုချက်ကိုနားဆင်ခင်ကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ဒီကနေ့နောက်ဆုံးရရှိထားတဲ့ကုန်စည်နှုန်းရွှေစည်ငွေစည်တွေကိုမြစည်းမဝန်တော်သားကိုမြတ်သူရာကပြောပြပေးမှာပါရှင်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြည်ပပေါက်စေ5900ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ1605.3 ကျပ်ပြည်ပပေါက်စေ4460ကျပ်ဥရောပတယူရိုကိုစစ်ကောင်စီတတ်မှတ်စေ 2335.6 ကျပ်ပြင်ပပေါက်စေ 6495 ကျပ်ထိုင်းဘက်တစ်ပတ်ကိုစစ်ကောင်စီတတ်မှတ်စေ 61.28 ကျပ်ပြင်ပပေါက်စေ 180.64 ကျပ်မလေးရှားတရင်ကစ်ကိုစစ်ကောင်စီတတ်မှတ်စေ 480.33 ကျပ်ပြင်ပပေါက်ဈေး 1336 ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေစည်နှုန်းတွေကတော့အခောက်ရွှေတစ်ကျပ်သားကိုရွှေကုန်သည်အတင်းသတ်မှတ်ဈေး 48,906,000 ကျပ်ပြင်ပပေါက်ဈေး 95,000 ကျပ်15ဘေးတစ်ကျပ်သားကိုရွှေကုန်သည်အတင်းသတ်မှတ်ဈေး 45,900 ကျပ်ပြင်ပပေါက်ဈေး 93,500 ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါရွှေစည်နှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီစည်နှုန်းတွေကတော့ဒီဇယ်တလီတာကို 2,610 ကျပ်ပရီမီယံဒီဇယ်တလီတာကို 3,200 ကျပ်အောက်တိန်92တလီတာကို 2,995 ကျပ်
အောက်တိတ်95လီတာကို3115ချက်ပေါက်ဈေးရှိပါတယ်။ပေါ်ပြပါ73စီဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတစ်ပိတ်တာကိုစစ်ကောင်စီတတ်မှတ်ဈေး9980ချက်ပြင်ပပေါက်ဈေး16000ချက်ပေါက်ဈေးရှိပါတယ်။ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။မြစီမဝါနော်ဒါကုမြတ်သူရာပေးပို့ထားတဲ့ဒီကနေ့ရနောက်ဆုံးရကုန်စင်တော်နေကုန်တာဆင်ခဲ့ကြရတာပါဆက်လက်ပြီးတော့ဘတ်စင်ကနာအနေနဲ့မြစီမ Editorial Talk အစီအစဉ်ကိုထုတ်လွှင့်သွားမှာဖြစ်ပါတယ်ဒီတစ်ပတ်မှာတော့တော်လိုင်းတက်ဖွဲ့တွေဖန်ဆီရရှိထားတဲ့စကောင်စီအရာရှိတွေဘလို့ရာဆွေးမှုတွေကိုကျူးလွန်ထားတယ်လဲဆိုတဲ့အကြောင်းနဲ့ပတ်သက်လို့မြစီမသတင်းခန်းစီမံခန့်ခွဲမှု Editor ဦးစိန်ဝင်းနဲ့သတင်းတောက်ကျူချန်တို့ကဆွေးနွေးတင်ဆက်ထားပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါဆရာဦးစိန်ဝင်းရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျာဒီတစ်ပတ်မှာတော့ဒီတိုက်ပွဲတွေကနေပေါ့လေတော်လိုင်းတက်ဖွဲ့တွေဖန်ဆီရရှိထားတဲ့ဒီစစ်ကောင်စီအရာရှိတွေထဲကဘလိုမျိုးရာဇဝတ်မှုတွေကျူးလွန်ထားကြသလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောဖို့စဉ်းစားထားတယ်ပေါ့နော်ဆိုတော့ပထမဆုံးမေးချင်တာကဒီတိုက်ပွဲတွေထဲအဖမ်းခံထားရတဲ့စစ်ကောင်စီတပ်သားတွေထဲမှာဘလိုရာဇဝတ်မှုမျိုးတွေကိုကျူးလွန်ထားတာမျိုးရှိသလဲရှင်ဟုတ်ကဲ့ကျွန်တော်တို့ရာဇဝတ်မှုတွေကျူးလွန်တဲ့စစ်ကောင်စီဘက်ကလူပုဂ္ဂိုလ်တွေကိုမကြည့်ခင်မှာစစ်ကောင်စီဘက်ကလက်နဲ့ချတာတွေကိုကြည့်လို့ရှိရင်10-20ခုစစ်စင်ရေးပြီးတဲ့အချိန်ကစပြီးတော့ဗောနော်အခုဆိုရင်2023-2024 October အထိကိုစစ်ကောင်စီတပ်သားနဲ့ပြည်စော်ဒီပေါင်းအလုံးပေါင်း10,000ကျော်ကအလံပြူထောင်လက်နဲ့ချတာဖြစ်ခဲ့တယ်နောက်ပြီးတော့စစ်တုံးပန်းပြည်ခန်းစီခံရတာရှိတယ်10-20ခုစစ်စင်ရေးပထမလိုင်းမှာနေမယ်လူ4,000ကျော်10-20ခုရဲ့ဒုတိယလိုင်းကရမခတစ်ခုထဲမှာဟိုပဲလူ4,000ကျော်နဲ့ကရင်ညီနဲ့အဲရခိုင်တွေမှာတိုက်ပွဲတွေမှာဖမ်းခံရတာเนาะဟိုလက်နက်ချတဲ့ဒီတပ်သားကြီးတွေအားလုံးပေါင်း8,000ကျော်ရှိတယ်။အဲ့ဒီထဲမှာဗိုလ်ချုပ်စင်တယောက်နော်ဗိုလ်မှူးချုပ်စင်10ယောက်လောက်ပါတာပြည်တယ်။ပြောပြောရရင်တော့လက်နက်ချတဲ့လူเนาะလမ်းပြူထောင်တဲ့လူနဲ့တချို့ကြတော့နောက်ဆုံးချိန်ကြီးခံတိုက်ပြီးဘလို့မှမတတ်တာတော့မှဒါဖမ်းခံလိုက်ရတာเนาะစစ်တုံးပန်းအဖြစ်ဒီလိုမျိုးပန်းကန်တဲ့ဒီလူတွေကိုတော်လိုင်းပတ်တရားနေပြီးတော့ဆက်ဆံတာတော့ပုံစံတော့တူမှာမဟုတ်ဥပမာပြောရလို့ရှိရင်လောက်ကန်ဒါကစားကြတော့လက်နဲ့ချခဲ့တဲ့ဘုံမှုချုပ်အဆင့်6ယောက်ကိုသူကလွတ်ပေးခဲ့တယ်။ဒါပေမဲ့2000ဒါ MND ကလွတ်ပေးခဲ့တာ2024ဇန်နဝါရီထဲမှာနမ်ဆန်မျိုးသိမ်းတဲ့အခါမှာဖမ်းမိခဲ့တယ်။တမတ်တရားတက်တမတ်မှုဘုံမှုချုပ်မမင်းထွန်းနော်ရှင်းပြတိုင်းစစ်တမ်းနာချုပ်ကပို့ချုပ်ဆိုးတင်နောက်စစ်စီပို့ကဲမှုဌာနချုပ်တက်ပေါ်မှုကြုံမြုံမင်းတွင်းနဲ့ဒီရမကတိုင်းစစ်ဦးကြီးချုပ်ပေါ်မှုချုပ်တန့်တင်ဆိုလို့တော့ MNDA တို့ DNL တို့ကဆက်ပြီးတော့ဖမ်းဆီးထားတာဖမ်းဆီးခဲ့တာတွေ့ရရခိုင်ရှင်းနှစ်နာကိုကြည့်လို့ရှိရင်စစ်ဘန်းအောင်တဲ့ဒီကိုဖမ်းဆီးခဲ့တယ်အဲ့ဒီထဲမှာအမြင့်ဆုံးကတော့ပေါ်ချုပ်စင်ပါနော်ဒီလူတွေကိုသူတို့ကျူးလွန်ထားတဲ့ပြစ်မှုတွေအတိုင်းအရေးယူသွားမယ်လို့အေးပြောခွင့်ရပုံကိုခိုင်ဘက2024ခုနှစ်ဖေဖော်ဝါရီလတင်ကပြောထားခဲ့တာရှိတယ်။ရခိုင်ဘက်မှာဆေးရသူမှုကျူးလွန်ခဲ့တဲ့စစ်တပ်တွေဒီစစ်ဟိုစစ်ကောင်စီတပ်တွေရှိတယ်။ရခိုင်ဘက်ဒီခမရ3ခုကမှစစ်တပ်ကအရသားတွေကိုဖမ်းလို့တိုက်တွန်းလိုက်တပ်ကျူးလွန်ခဲ့တဲ့ဟာတွေဒါတွေရှိတယ်။အဲ့တော့ဖမ်းမိခဲ့တဲ့စစ်တုံးပန်တပ်အရာရှိတွေရဲ့ထောင်ချက်ပေးတဲ့ဗီဒီယိုပိုင်းတွေကိုအေးရရထားခဲ့တာရှိတယ်။ကြာသွားတဲ့လာရှူကရှင်းပြတိုင်းစစ်တပ်နာချုပ်တပ်ဗိုလ်ချုပ်တွေရဲ့ကေဝင်ဖတ်ဆိုချက်တွေတော့ကျွန်တော်တို့မတွေ့ရသေးပါနဲ့ဒီလာရှိုးတက်ထဲကနေလက်နက်ကြီးနဲ့လူတွေရက်ွက်တဲ့တောက်လျှောက်ပစ်ခဲ့တာနော်နောက်ပြီးတော့လေကြောင်းပစ်ပုံနဲ့အရက်သားတွေဘက်ကိုပစ်လို့300ကျော်ပေးဆုံးခဲ့ရတာရှိလို့နေအိမ်တွေတစီးခဲ့ရတာနော်နောက်ပြီးတခြားသူတို့ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေအတွက်စုံစမ်းစစ်ဆေးရမယ့်အားတွေရှိနေနောက်ပြီးလို့ပြောရလို့ရှိရင်နမ်ဆန်ကနေဖမ်းမိတဲ့ဒီတမမုံမမိတော်ကတော့ဒီလက်နဲ့ကြီးနဲ့ပြစ်တာကြောင့်နေရင်းနေပျက်စီးရတာလူတွေတိတ်ဆုံးရတာရှိတယ်ဆိုတာမျိုးဝန်ခံတာရှိတယ်။ဒါအပြင်ပဲဟိုအညာဘက်စကိုင်းမပွေးဘက်မှာဆိုရင်စစ်ကြောင်းထိုးတာနဲ့နောက်အိမ်ကြီးတွေကိုကြာပြက်ပြီးမိရှို့သွားတာလူတွေကိုအစုလိုက်ပြုံးလိုက်ဖမ်းဆီးတပ်ဖြတ်တာတွေနော်။နောက်အရက်သားတွေရှိတဲ့အရက်သားအုပ်စုရှိတဲ့နေရာကိုဘုံကျဲတာဓာရီကို
အမိန်ပေးစေခိုင်းတဲ့သူရောလိုက်ပါကောင်းတဲ့ပေါ်တဲ့သူရောဒါတွေကကြီးမားတဲ့စီရာစုမှုကျူးလွန်ခဲ့တယ်ဆိုတာဖြစ်တော့သူတို့တွေနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာတော်လိုင်းရေးတပ်ဖွဲ့တွေကအရေးယူဆောင်ရွက်ဖို့စူးစမ်းနေကြတာတွေတော့ရှိပါလေဗျ။ဒီနောက်တစ်ခုကဗောလေဒီစက်ကောင်စီဘက်မှာအရန်စိုးပေကြမ်းပေဆိုတဲ့စစ်ကြောင်းတစ်ခုနာမည်ကြီးနားရှိတာဗောနော်အဲဘလူးစစ်ကြောင်းဆိုတာပြီးခဲ့တဲ့ရပိုင်းတဲမှာဒီတပိတ်ကျဲမှာဗောလေဒီဘလူးစစ်ကြောင်းမှုကိုဖမ်းမိထားတယ်လို့ PLA ဘက်ကပြောလာတယ်ဗောနော်ဒီဆိုတော့ဒီဘလူးစစ်ကြောင်းနဲ့ပတ်သက်ပြီးတော့ဒီစစ်ကြောင်းကဘယ်နေမြေတွေမှာဘလူးမျိုးတောင်းကျမ်းခဲ့တာတွေရှိတယ်လဲဗောလေဟုတ်ဒီဘလူးစစ်ကြောင်းဆိုတဲ့ကောင်မကောင်းဆိုးဝါးတွေဖမ်းမိလိုက်တာတော့တော်လိုင်းရေးတပ်တွေအတွက်အင်မတန်မှကြီးကျယ်တဲ့အမျိုးမျိုးတစ်ခုပဲဒီလူမဆန်တဲ့လူတွေဟာတပိုင်းတိုင်းမှာတောင်းကျမ်းခဲ့ကြတယ်အခုတော့အဲ့ဒီစစ်ကြောင်းမှုအပါအဝင်၅ယောက်ကိုမိုးကုတ်တပိတ်ချင်းလမ်းပေါ်ကပေါ်တော့တိုက်ပွဲထဲမှာအော်ဂိုလာ14ရက်နေ့ကဖမ်းဆီးရမိခဲ့တယ်လို့သိရဒီလူတွေဖြစ်တဲ့ပုံကလည်းသူတို့တွေရိတ်ခါတွေပြတ်ပြီးရိတ်ခါတွေထွက်ရှာရင်းနဲ့အခန်းခံခဲ့ရတာဖြစ်တယ်ဘလူးစစ်ကြောင်းရဲ့အဲနောက်ကြောင်းကိုပြောရလို့ရှိရင်ရန်ကုန်တိုင်းတိုက်ကြီးမြို့မှာခြေဆိုင်တဲ့စကစ၄ရဲ့လက်အောက်ခံတပ်ရင်းနေရာနေပြီးတော့သူကဖွဲထုတ်ပြီးတော့လေတောင်းစီတက်မှာဟာဆိုပြီးကြောင်းဖွဲ့စည်းခဲ့တဲ့စစ်ကောင်စီရဲ့ထူးလေးကျင့်ထားတဲ့လက်မညွန့်တာတပ်သမားဖွဲ့ဖြစ်တယ်နော်သူတို့ခေါင်းဆောင်စိတ်မမှန်တဲ့လူအိုကြီးမင်းအောင်နိုင်ရဲ့ဩဝါဒကိုခံပြီးတော့တိုက်ရဲတိုက်ရဲလက်ရဲစရဲလူစိတ်မရှိတဲ့လူတွေကိုစကိုင်းတိုင်းဘက်ကိုပို့ထားခဲ့တာသူတို့စားရောက်လာတဲ့2022ခုနှစ်နှစ်ဆန်းလောက်ကနေစပြီးတော့ကျူးလွန်ခဲ့တယ်အဲဒီတော့ကအနာကျိုးရဲ့တိုင်းမှုကဗိုလ်ချုပ်တန်းတိုက်နော်ဗိုလ်ချုပ်တန်းတိုက်တိုက်ရဲနေပေးတာစစ်ကြောင်းဆိုပေမဲ့သူတို့ကစစ်တိုက်တာမျိုးလုပ်တာမဟုတ်ဘဲနဲ့လူတပ်မရင်းချင်းဆိုတာမျိုးနဲ့တော်လိုင်းတပ်ဖွဲ့တွေရောဒီတော်လိုင်းနေမြတ်လူလူကိုတော့ကြောက်တရားတွေလွှမ်းမိုးအောင်ခြောက်လှမ်းဖို့အတွက်လုပ်ခဲ့တယ်ဆုံးခဲ့တဲ့ဟာဖြစ်တယ်သူတို့လှုပ်ရှားမှုကိုပြန်ကြည့်လို့ရှိရင်2022ခုနှစ်နှစ်ဆန်းကနေ2023ခုနှစ်တစ်လျှောက်လုံးမှာပြည်သူတွေအိတ်ချိန်နဲ့ကာကွယ်ရေးအဖွဲ့တွေ၅ချိန်ဖြစ်တဲ့ညသူတိတ်ချိန်ဒါမှမဟုတ်မနေ့စောပိုင်းနေရာကြီးချိန်မှာရွာတွေကိုပြန်ပြက်ဝိုးဝင်လာပြီးတော့ဖမ်းဆီးတာတပ်ဖြတ်တာတွေလုပ်ဒီသူဘလူးစစ်ကြောင်းက2022နှစ်ဆန်းကနေ2023အော်တိုဘာလာလောက်ဒီမှာမြောင်းတပည့်ရင်းရေဦး၆ဦးမြင်းမူသကိုင်းဝက်လက်ရွှေဘုံနဲ့ဒစဲဆိုဒီစတဲ့ဒိုင်းတိုင်းတစ်ခုလုံးဒီပါကိုတုတ်ရှားခဲ့ပြီးတော့တင်လေးလုံးစစ်စင်ရေးဖြစ်တော့ကရင်နီဘက်နဲ့အခုဒီ30-20ကွန်စစ်စင်ရေးဒုတိယလိုင်းမှာတော့မန္တလေးတပည့်ချင်းမျိုးနယ်ဘက်တွေကိုရွှေ့ပြီးတော့ထည့်သွင်းခဲ့တာတွေ့ရတယ်သူတို့အစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့တဲ့အထဲမှာထင်ရှားတာ2029နှစ်မေလတွင်ရေဦးမြို့နယ်မုံတိုင်းမီတေးပါကအရတား30တောကိုတပ်ဖြတ်ခဲ့တာ2023ခုနှစ်မတ်လစကိုင်းတိုင်းတာတိုင်းကြေးရွာကအရတား18ယောက်ကိုတပ်ဖြတ်ခဲ့တာမြင်းမှုမြို့နယ်တွေကအရတား10ယောက်ကိုတပ်ဖြတ်ခဲ့တာ2023ခုနှစ်ဩဂုတ်လတွင်မှာဝက်လက်မြို့နယ်တွေကအရတား6ယောက်ကိုလယ်လီတပ်ဒါပြင်2023ခုနှစ်ဖေဖော်ဝါရီလထဲမှာCDSOM ဒုတက်ဖွဲ့မှုဘိုးစင်ရိုင်းနဲ့နောက်ထပ်ရဲဘော်တယောက်ကိုခေါင်းဖြတ်ပြီးတော့တပ်ဖြတ်သွားတာနောက်စစ်ကြောင်းသူတို့စစ်ကြောင်းထိုးတဲ့တခြားမှာရှိတဲ့ရွာတွေကအမျိုးသမီးတွေကိုအတ္တမကျင့်ပြီးတော့မှတပ်ဖြတ်တာနေနေမိရှို့တာနဲ့တပ်ဖြတ်ရင်လည်းသူကခေါင်းဖြတ်ပြီးတော့အဲ့ခေါင်းကိုရွာပြင်လူပြင်ဝင်းမှာချိန်ထားခဲ့တာခုတ်ဖြစ်တတ်ခဲ့တာလူတွေကိုမသိမရှင်းချိန်မှာဥပဒေစာတွေကိုဆွဲထုတ်ပြီးတော့ပါစပ်ထဲပြန်ခဲ့တာတဲ့ရုပ်လောင်းမျိုးတမီမိုးပဲခြံထားခဲ့တယ်။နောက်လိန်အင်းသားတွေကိုဖတ်တောက်ပြီးတော့တတ်ဖြတ်ခဲ့တယ်။အဲ့ဒါတွေကြောင့်လည်းပြည်သူတွေတော်လိုင်းတက်ဖွဲ့ဝင်နေရရောဒီစစ်ကြောင်းဆိုရင်ခါခါပြည်သူမုံနှစ်နှစ်အတွင်းသူတို့တတ်ခဲ့တဲ့လူရည်တွက်ကယာနဲ့ချီရှိလို့မိရှုခဲ့တဲ့အင်ဂျီရည်တွက်ကလည်းထောင်နဲ့ချီရှိဒီလူတွေရဲ့လောက်ရသူတို့မိဘတွေသူတို့သားသမီးတွေအတွက်အင်မတန်မှအရှက်ရပြားလို့ဖြစ်။ဒါကြောင့်လည်းဘလူးစစ်ကြောင်းဖမ်းမိတယ်ဆိုရင်ပုံတော့ဝမ်းသာနေကြပြီးတော့တချို့တွေဆိုပတ်စံဘလောက်ပေးရပေးရလိုချင်ကြတယ်နော်နောက်ပြီးတော့လက်စားချေစိတ်ပြီးတော့တွေ့ရတာရှိတယ်။ပေါင်းနာတော့လက်စားချေမဲ့သာ transitional justice နော်တရားမျှတမှုဟိုဒီဒီကုပြောင်းကာလတရားမျှတမှုနဲ့သူတို့ဟိုထိုက်တင့်တဲ့အဖြစ်ဒီပေးရမယ်။အခုဘလူးစစ်ကြောင်းစ
စ်တောင်းမှုကိုဖမ်းမိထားတာကြောင့်သူတို့ဆီကတက်တဲ့ထွက်ဆိုချက်တွေအများကြီးရဖို့စူးစမ်းနေတယ်လို့သိရပါတယ်တကယ်လို့ခိုင်မာတဲ့တက်တဲ့တွေရရင်ဒါမင်းအွန်လိုင်းတို့တစ်ခွက်လုံးကိုနိုင်ငံတကာတရားရုံးမှာတရားစွဲဆိုလို့ရမယ်ခိုင်မာဆုံးတက်တဲ့တွေဖြစ်လာဖို့ရှိနေပါတယ်ဗျာဒီနောက်တစ်ခုကပေါ့လေစက်ကောင်စီကရာဇဝတ်မှုကျွလွန်တဲ့အချိန်မှာဆိုလို့ရှင်လီချောင်းကိုပို့ပြီးတော့အားပြုတ်ပြီးတုံးတာကရှိတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီအရင်တုန်းကဒီကရင်နီမှာဖမ်းမိထားတဲ့လေရင်မှုတယောက်ရှိတယ်ပေါ့နော်အဲ့ဒီလေရင်မှုကရောဘာတွေဆက်ဖြစ်သွားတယ်လဲဆိုတာမျိုးဘာအကြောင်းတွေများကြားထားသေးလဲရှင်ဟုတ်တယ်ဒီလေရင်မှုကိစ္စအခုနောက်ပိုင်းမှာတိတ်ပြီးတော့ပြောကြတာမတွေ့ရတော့ဘူးနော်ဒါရင်းနေအစ်စ်တက်တယ်လို့ပြင်ဒါပေမဲ့ကျွန်တော်တို့ဟိုမှတ်တမ်းနေရပါလေကြည့်တဲ့အခါမှာတလေလုံးစစ်စင်ရေးဖြစ်တဲ့ဒီ2020လ17ရက်နေ့ကစစ်ကောင်စီတပ်က KHW အမျိုးအစားတိုက်လေယာဉ်ကိုကယ်ရင်းဒေါ်လာတပ်တွေရဲ့ဘက်ကတိချနိုင်ငယ်နဲ့ပြီးတဲ့နောက်10ရက်တာမှာလေရင်မှုပေါ့လေလေတေရလေနက်ပုံပြီးတော့ဖတ်လာခဲ့လွမြောက်လာခဲ့တယ်အဲ့ဒီဒီဘုံမှုခိုင်တန့်မှုကိုကရင်ပြည်နယ်နဲ့ကယားပြည်နယ်အစပ်တန်တောင်ကြီးမြို့နယ်ကမာဒီပိုလီရွာနဲ့မယောပိုလီရွာကြားမှာဖမ်းမိခဲ့တာဖြစ်ခဲ့တယ်ပြောရရင်ဘုံကျဲဖို့လာရင်းနဲ့လေရင်ပြက်ကြပြီးတော့ဖမ်းခံလိုက်ဟိုစစ်ကောင်စီဘက်ကတော့ပြောတာအဲဒီကျောင်းကဒါဆက်ချုပ်ရင်းဆိုပြီးတော့ပြောတာပေါ့လေနော်ဒီလေရင်ရဲ့လေရင်မှုပုံမှုခိုင်တမ်းမှုကဒီကျင်းသားမြို့နယ်တောင်သူဘုံနဲ့ကရင်မြို့ကိုအနည်းဆုံးအချိန်40လောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ပြဆိုလာတာရှိတယ်ဒီလိုဘုံကျဲတိုက်ခိုက်မှုတွေကိုလုပ်ဖို့အတွက်သူတို့ရဲ့အထက်အရာရှိတွေကမြေပုံညွှန်းတွေနဲ့ခိုင်းစေတာကြောင့်အမိန်ပေးခိုင်းစေတာကြောင့်လုပ်ရတယ်လို့ပြဆိုဟိုတာကိုတွေ့ရသေးတာတကူကသူ့ရဲ့ပြစ်မှတ်တွေထဲမှာဆေးရုံတွေလူနေအိမ်တွေကျောင်းတွေပါတယ်လို့တည်တဲ့ထဲမှာအပြစ်မဲ့ပြည်သူတွေအများကြီးပါတယ်နောက်နေအိမ်တွေပျက်စီးခဲ့တာရှိတယ်မိတကွဲအရွယ်ပစ်ပြီးတော့ဘဝတွေပြုခဲ့ရတာရှိတယ်ဒါမဲ့ဒီအတွက်ကိုသူစိတ်မကောင်းဖြစ်ရတယ်လို့ဟိုထုတ်ထော်ပြောဆိုထားတာရှိတယ်။ကျွန်တော်နားလည်ထားတာသူ့ကိုကင်းဒီပွဲတွေကကောင်းကောင်းမွန်မွန်စောင့်ရှောက်ထားပေမဲ့သူကျူးလွန်ခဲ့တာတွေကတော့သိနိုင်ဖို့အသေးစိတ်စစ်ဆေးမှုတွေဆက်လုပ်နေတော့ဖြစ်တယ်လို့နားလည်ထားတာ။ဒါကလည်းဒီ KIC ဆင့်တရားရုံးမှာအမှုအနေနဲ့ဆွဲချက်တင်ဖို့ပြင်ဆင်နေတာဖြစ်နိုင်တယ်။တရားစီရင်ရေးကတော့ကရင်ဒီတရားစီရင်ဥပဒေအတိုင်းလုံးမှာဖြစ်ပြီးတော့တရားစွဲဆိုတာတွေအမှုစစ်တာတွေစင်ကြက်ချတာမျိုးတွေလုပ်ဖို့ရှိပေမဲ့ဒီတရားစီရင်ရေးမှာတော့ NUG နဲ့လည်းဆက်ဆက်မှုရှိကောင်းရှိနိုင်တယ်လို့ကရင်ပြည်ဂျာကာလအုပ်ချုပ်ရေးကောင်စီ IEC ကအတည်ပြုပြောထားတာရှိပါတယ်ဗျ ဒီနောက်တစ်ခုကရခိုင်ဘက်ကနဲ့ဟိုဆက်ချင်တယ်ပေါ့နော်အဲလက်ရှိ AA ကဒီဖန်စီရရှိထားတဲ့ဒီဘူတီတောင်တရင်မှုကဒီတိုက်ပွဲတွေမှာစစ်ကောင်စီတပ်ဖွဲ့ကဒီအာစာအဖွဲ့နဲ့ပေါင်းတိုက်ခဲ့တယ်ဆိုပြီးတော့ဝန်ခံထားတာလည်းရှိတယ်ပေါ့နော်အဲဒီစစ်ကောင်စီကကင်ဆယ်ထားတဲ့ဒီ2008ချေဦးမှာဆိုလို့ရှင်ဒီနိုင်ငံသားလက်နက်ကိုင်ဖွဲ့တွေနဲ့အဖွဲ့တွေကဒီနိုင်ငံထဲမှာအခြေချဖွဲ့မရှိဘူးလို့တရားဝင်ပြောထားတယ်ပေါ့လေဒါပေမဲ့ဒီမြေပြင်မှာကျတော့သူတို့ကပေါင်းတိုက်နေတာတွေရှိတယ်ပေါ့နော်တခြားနေရာတွေမှာလည်းရှိပါတယ်ဒါကလည်းဟိုရာဇဝတ်မှုလို့ပြောလို့ရှာနိုင်မလားရှင်စစ်ကောင်စီလာဒီဒီစစ်အာဏာရှင်ဆိုတာတော့အပြောတစ်မျိုးလုပ်လို့မျိုးပေါ့သူအာဏာရရေးအတွက်ပါမဆိုလုပ်တဲ့သဘောတော့သူတို့တောက်လျှောက်ဝါဒပြန်တာတွေကတော့သူတို့ကတိုင်းပြည်ကိုကာကွယ်တယ်နော်စောင့်ရှောက်ပေးတဲ့အဖွဲ့အစည်းအာသူတို့တတ်တာမရှိလို့ချင်းနိုင်ငံတော်ကြီးကပြိုကွဲမယ်နော်အော်သူတို့ကိုစန့်ကျင်တဲ့အဲလူတွေအဖွဲ့အစည်းတွေဆိုရင်အများအမ်းဒါနိုင်ငံတော်ပြိုကွဲအောင်လုပ်နေတယ်ဆိုတဲ့ဟာဥပမာ NLD ဆိုရင်ဒါပြပအကိုပစိန်ရောဟာ NLD ဆိုကရွေးချက်တင်မြောက်ခံရတော့လဲအနောက်နိုင်ငံရဲ့ဩဇာကံဆိုပြီးပြောပြန်အခုအန်ယူဂျီဖြစ်လာတော့အန်ယူဂျီကိုလည်းသူတို့ပြောတာကနိုင်ငံသားလူတွေရဲ့စေလေ့ကျင့်မှုတွေဤပညာတွေနဲ့ပြပထောက်ပံ့ကိုဒါဟိုအန်ယူဂျီတွေမှာမဟုတ်ဘူးဟိုခုခံတော်လန်နေတဲ့ဒီတော်လန်စစ်တစ်ခုလုံးကနိုင်ငံသားဩဇာကံဖြစ်တယ်ဆိုတာဖြစ်တယ်ဆိုတာမျိုးနော်ဒါမျိုးတွေပြောပြန်အဲ့တော့စစ်ကောင်စီကသူတို့တော်လန်နဲ့လူပုဂ္ဂိုလ်တွေအဖွဲ့အစည်းတွေဆိုရင်ဒီလိုပဲပြောနေကြဖြစ်သူတို့ကသူတို့တတ်တာကတိုင်းပြည်မှာမရှိတော့ရင်တရုတ်ဘင်္ဂလားဒေ့ရှ်တို့လိုနိုင်ငံတွေရဲ့ကျူးကျော်မှုတွေနဲ့တိုင်းတစ်ပါးလွှမ်းမိုးမှုအောင်ရောက်မယ်ဆိုတာမျိုးနော်ဒါသူတို့ရဲ့စစ်ကောင်စီရဲ့အစည်းအဝေးတွေဝင်ကြီးဌာနအဆင့်တွေမှာတော့မှထည့်ပြောတာတွေ့ရ
စစ်ကောင်စီရဲ့တရင်လာရှင်းလင်းပွဲမှာနော်ပြောဆိုခွင့်ပုဂ္ဂိုလ်ဗိုလ်ချုပ်စောမင်းတို့ဟာအေအေနဲ့အာစာပေါင်းပြီးတော့တိုက်ပွဲပေါ်နေတာဖြစ်တာကြောင့်သူတို့သာမရှိလို့ရှိရင်ရခိုင်နေလူမျိုးပြောက်တဲ့အခြေအနေရောက်မယ်ဆိုတာမျိုးထည့်ပြောမှုတာမှတ်မိမယ်ထင်ရခိုင်မှာတိုက်ပွဲကြီးပြင်းထန်လာတိုင်းအေအေကအာစာနဲ့ပေါင်းပြီးတော့သူတို့တိုက်ခိုက်နေတာလို့နော်ဒါဆွဆွဲတာဒါမျိုး2018လောက်ကစဆွဲ2020 consistency in now ပိုင်းမှာစစ်တပ်ကဒီစစ်ကောင်စီတပ်ကအထိနာလာတဲ့အချိန်မှာရခိုင်ကိုလက်လွတ်သွားမှာဆိုတော့အေအေကိုတိုက်တဲ့နေရာမှာစစ်ကောင်စီနဲ့အာစာနဲ့ပေါင်းပြီးတိုက်တာလုပ်လာအာစာတို့ရဲ့ရည်ရွယ်ချက်ကလည်းရှင်းရှင်းလင်းလင်းမရှိဘူးအဲ့ဒီဟာပါလေဒီရခိုင်မှာသူတို့ဟိုကိုပိုင်အုပ်ချုပ်ပြဌာန်းခွင့်လိုချင်တာလားเนาะဘယ်လိုလဲနောက်ပြီးတော့အော်အာစာရဲ့နိုင်ငံရေးလမ်းစဉ်ပါလဲဆိုတာရှင်းရှင်းလင်းလင်းမတွေ့ရရခိုင်ပြည်နယ်ထဲမှာဒီရှိတဲ့မိုရိုညာမွတ်စလင်တွေကိုစစ်တင်နံပေးနေတာအာစာလောက်တာရှိတယ်။နောက်ပြီးတော့ဒီဘူဒီတောင်မြို့ပေါ်ကအိမ်တွေကိုမီးရှို့ဖို့ဆာယဖာဒီစစ်ပဲကြီးကလုံလုံကြီးတပ်ဖွဲ့ကခိုင်းစီခဲ့တယ်လို့စစ်တုံးပန်းဖြစ်ဖမ်းမိခဲ့တယ်ခမာယ353ရဲ့တပ်ခွဲမှုပုံမှုလှန်ကုန်တော့ဝန်ခံပြောဆိုတာလာရှိတယ်။အဲ့ဒီဘုံမူရဲ့ဝန်ခံချက်တွေထဲမှာဘူဒီတောင်မျိုးပတ်ဝန်းကျင်မှာရှိတဲ့ပတ်ဝန်းကျင်ရွာတွေကပေါ့လေရခိုင်နေနော်နောက်မွတ်စလင်တွေဟိန္ဒူတွေဒါသူတို့ကိုမထောက်ခံတဲ့လူတွေဒီအာရခတတ်တော်နဲ့ပတ်သက်ဆက်နွယ်တဲ့တို့တဲ့လူတွေကိုဖမ်းဆီးခေါ်ဆောင်ပြီးတော့ရိုင်းနဲ့တပ်ဖြတ်တာတွေလုပ်တဲ့အချက်တွေတွေ့ရတယ်။ဒါပေမဲ့တစ်ဖက်မှာလည်းရိုဟင်ဂျာတွေကိုဆယ်စုနှစ်ပေါင်းများစွာခွဲခြားဆက်ဆံခဲ့တာနောက်ဆေးရဆွေးမှုတွေလူမျိုးတုံးတပ်ဖြတ်မှုကိစ္စတွေကျူးလွန်ခဲ့တာတွေရှိတော့နိုင်ငံတကာမှာရိုဟင်ဂျာကိစ္စအာရုံစိုက်เสียဖြစ်တယ်အစဉ်ဆက်ကတော့မဟုတ်အာနာအာကိုအုပ်ဆိုးထားတဲ့စစ်တပ်ကရခိုင်နဲ့ရိုဟင်ဂျာကိုမတည့်အောင်လုပ်ပြီးတော့နိုင်ငံရေးကစားလေးရှိတယ်အတုံးချလေးရှိတယ်ဒီနိုင်ငံသားတိုင်းပြည်ကတက်တည်ခွင့်ပြုမှုဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ဆက်ဆက်လို့ပြောရရင်ပြီးခဲ့တဲ့ဩဂုတ်လဆန်းကပဲကြံခိုင်ရေးဥက္ကဋ္ဌဦးခင်ကြီးကစစ်ကောင်စီဘက်ကနေရုရှားတက်တည်လာရောက်ပြီးတော့ကူညီတိုက်ခိုက်ပေးပါဆိုတာမျိုးရုရှားမီဒီယာစပွန်ညက်ကနေပြီးတော့တောင်းခံခဲ့တာတွေ့ရတယ်။အဲ့ဒီတော့ဒီလူတွေမှာမူရယ်လို့မရှိဘူး။ဘာတွေတော့လုံးတင်တယ်။ဘာတွေတော့မလုံးတင်ဘူးဆိုတာမျိုးမရှိဘူး။အာနာကလက်မလွတ်စင်နဲ့အကုန်လုံးမယ်ဆိုတာမျိုးဒါပဲရှိတယ်အခုကအာစာကိုအတုံးချပြီးတော့ရခိုင်နဲ့ရိုဟင်ဂျာလူမျိုးရေးပြည်ခုကပြအောင်မိစာထက်လောင်ပြီးအာနာလက်မလွတ်ရဖို့အတွက်ဘာပဲလုံးရလုံးရဆိုတာရဲ့စိတ်ပိုင်းပဲဖြစ်နော်ပြောရလို့ရှိရင်အခုကြည့်လေလူငယ်တွေစစ်မှုမထမ်းမနေရလောက်ခိုင်းတာမအောင်မြင်တော့အသက်35နဲ့65အရွယ်ထိဒါစစ်တင်နံပေးလက်နဲ့တက်ဆင်ပေးမယ်ပြည်သူစစ်ဆိုပြီးလုံးပြန်ဒါဒီဒုက္ခတွေကိုလူတန်းပေါင်းများစွာဖားစီးပြီးတော့ခံရအောင်မယ်နော်မင်းအောင်လာရတော့ဘသူတေးသေးငတိမာရင်ပြီးရော့ဆိုတဲ့စိတ်နဲ့သူကတော့တောင်းမှုဘရင်လိုပွဲခံခြင်းနေတော့မှာအဲမဲ့လဲတစ်ဖက်မှာတကယ်ဖြစ်တကယ်အနေထားကတော့ချမ်းမြောက်မှာစစ်ကနားသွားပြီမယ်အဲမန်လီတိုင်းထဲမှာနော်ဆိုစစ်ပွဲတွေဖြစ်ပြီးတော့သူ့ရဲ့စစ်စခန်းတွေကဆုံးရှုံးမှုတွေကြုံနေတယ်ရခိုင်မှာဆိုရင်ရည်တက်ကိုပဲဟိုတိုက်ခိုက်ခံနေတာဖြစ်လာတော့အဲဒီရည်တက်ကလက်လွတ်ရမယ့်အနေထားဖြစ်လာတယ်။ကချင်မှာလည်းဆက်ပြီးတော့ဟောစစ်စကန်နေရောက်မယ်။သူ့ဘက်ကတော့အရှုံးနေတော့ဆက်ကြုံနေတာပဲ။အဲဒီမှာစောက်တီးရမရဖြစ်လေပို့ပြီးတော့သွေးယူတန်ယူနဲ့ရက်ဆက်ကြံကြုတ်တဲ့ဟာတွေလုံးတူဖြစ်တာပါပဲဒီချိန်။ဒီလက်ရှိပေါ့လေဘလိုပဲဖြစ်ဖြစ်စက်ကောင်စီကျွလွန်ထားတဲ့ဒီရာဇဝတ်မှုတွေကလက်ရှိဒီဖန်ဆီရရှိထားတဲ့လူတွေအနေနဲ့ပေါ့လေဒါကတက်ရှိတက်တည်လို့ပဲပြောလို့ရမှာပေါ့နော်ဆရာဆိုတော့ဆရာဒီတစ်ပတ်ဆွေးနွေးတာကိုဒီမှာပဲရှင်းနာလိုက်ချင်ပါတယ်ဆရာအချိန်နဲ့ပြည့်ပြီဆိုတော့လေဟုတ်ကဲ့ခဏကျေးဇူးတင်ပါတယ်အခုဆက်လက်ပြီးတော့ဗီယက်နမ်ကစီစဉ်တင်ဆက်တဲ့တာနာဒေတာတွေကတရင်တွေတာနာတွေရဲ့အတန်းနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနားဆင်ရပါမယ်ရှင်
မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ26ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.8 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့မန္တလေးတိုင်းစင်ကူးမြို့နယ်ထဲကစစ်ကောင်စီရဲ့ဗျူဟာမြောက်တပ်စခန်းတွေအပါအဝင်စခန်းငယ်တွေအားလုံးကင်းစင်သွားပြီလို့ NUG ကဒီကနေ့မှထုတ်ပြန်ကြေညာပါတယ်။လာရှိုးမြို့တိုက်ပွဲထဲမှာတော့ခိုးယူခံနေရတဲ့ပြည်သူပိုင်မော်တော်ယာဉ်တွေကိုကိုကန့်တပ်ဖွဲ့ MNDAAC မှပြန်ပြီးတော့ထုတ်ယူနိုင်တယ်လို့ထုတ်ပြန်ထားပါတယ်။သတင်းလွှာတွေထဲမှာတော့မိုးမောက်ကတပ်စခန်းတွေသိမ်းပြီးတဲ့နောက်မှာတိုက်ပွဲတွေဘာလို့ဆက်ဖြစ်နေတာလဲ။ရှမ်းပြည်ထဲကဖဲခုံမြို့နယ်မှာရှိတဲ့ကယောရွာတွေကစစ်ဘေးရှောင်တွေဘာတွေလိုအပ်နေတယ်လဲဆိုတာနဲ့တော်လန်ကြီးတပ်ဖွဲ့တွေကလူဒုတွေအပေါ်မှာလူခွင့်ရချိုးဖောက်မှုတွေရှိနေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။မန္တလေးတိုင်းထဲကမိုးကုတ်နဲ့စင့်ကူးလမ်းပိုင်းကစစ်ကောင်စီရဲ့ပြူဟာမြောက်တပ်စခန်းတွေအပါအဝင်စခန်းငယ်တွေအလုံးကင်းစင်သွားပြီလို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MPDF ကဒီကနေ့နေ့လယ်ပိုင်းမှာထုတ်ပြန်လိုက်ပါတယ်။ MPDF ဟာစင့်ကူးနဲ့မိုးကုတ်ကြားမှာရှိတဲ့တပိတ်ချင်းမြို့နယ်ထဲကစစ်ကောင်စီရဲ့ကွင်း900စခန်းကိုသိမ်းနိုင်ပြီးတဲ့နောက်စစ်တပ်စခန်းကင်းစင်ပြီလို့ကြေညာလိုက်တာပါအဲ့ဒီနေရာကိုဩဂုတ်လ5ရက်နေ့ကစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးရက်ပေါင်း21ရက်အကြာမနေ့ကဩဂုတ်လ25ရက်နေ့မှာအပြစ်သက်သိမ်းနိုင်ခဲ့တာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဲ့ဒီတပ်စခန်းကနေလက်နက်ခဲယားများပြားကိုသိမ်းဆည်းရမိတဲ့အကြောင်းကိုလည်းတပ်ပုံနဲ့တကွထုတ်ပြန်ထားပါတယ်ရှမ်းပြည်လာရှိုးမြို့တစ်တုံညာနှစ်ခွန်စစ်စင်ရေးဒုတိယပိုင်းတိုက်ပွဲထဲမှာတော့ပြည်သူပိုင်ခိုးယူခံရတဲ့မော်တော်ယာဉ်တွေကိုကိုကန့်တပ်ဖွဲ့ MNDAAC မှပြန်ပြီးတော့ထုတ်ယူနိုင်တယ်လို့ဩဂတ်လ24ရက်နေ့မှာထုတ်ပြန်ထားပါတယ်။လာရှိုးမြို့တိုက်ပွဲတဲ့ခိုးယူခံလိုက်ရတဲ့ဒေသခံတွေရဲ့ကားတွေ၊ဆိုင်ကယ်တွေကို MNDAA အထူးဒေသ1ရဲတပ်ဖွဲ့ကသိမ်းဆီးထားပြီးကားဆိုင်ကယ်စတဲ့မော်တော်ယာဉ်တွေကိုတပ်သေးအထောက်ထားနဲ့အတူရက်ကွက်စနစ်အားကစားကွင်းမှာပြန်ပြီးတော့ထုတ်ယူနိုင်တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အိန္ဒိယနိုင်ငံမနီပူပြည်နယ်အင်ဖာအချင်းထောင်ကစစ်ဘေးဒုက္ခသည်မြန်မာနိုင်ငံသားတွေထောင်ကနေလွတ်ပေးဖို့စစ်ကောင်စီထံလွှဲပြောင်းပေးတာမလုပ်ဖို့အစာငတ်ခံဆန္ဒပြတောင်းဆိုခဲ့မှုကိုထောင်အနာပိုင်တွေကဘို့ဆိုရကိုတင်ပြပေးမယ်ဆိုပေမဲ့ထူးခြားတဲ့ရလတ်မရရှိတာကြောင့်ဒီကနေ့ထပ်မံအစာငတ်ခံဆန္ဒပြမယ်လို့ဆိုပါရဲမနီပူအချင်းထောင်မှာအချင်းကျနေတဲ့မြန်မာနိုင်ငံသားတွေစွန်လ16နှစ်ကနေဇူလိုင်လ3ရက်နေ့ထိအစာငတ်ခံဆန္ဒပြခဲ့ကြတဲ့နောက်ထောင်အနာပိုင်းတွေကဘို့အစိုးရထံတင်ပြပေးမယ်လို့ကတိပြုတာကြောင်းအစာငတ်ခံဆန္ဒပြတာရည်ဆိုင်ငန်းခဲ့တာဖြစ်ပါတယ်မနစ်ပိုပြည်နယ်အင်ဖာဂျင်းထောင်ကစစ်ဘေးဒုက္ခတဲ့မြန်မာနိုင်ငံသားတွေအနေနဲ့သူတို့ကိုမူလဖမ်းဆီးခဲ့တဲ့မိုးရေမြို့ကိုပဲပြန်လွတ်ပေးဖို့တောင်းဆိုနေကြတာလည်းဖြစ်ပါတယ်လက်ရှိဖမ်းဆီးထိန်းသိမ်းခံထားရတဲ့မြန်မာစစ်ဘေးဒုက္ခတဲ့အမျိုးသားအမျိုးသမီးစုစုပေါင်း195ဦးရှိပြီးအများစုဟာစကိုင်းတိုင်းဒေသခံတွေနဲ့ချင်းလူမျိုးတွေဖြစ်ကြပြီးတော့ပြီးခဲ့တဲ့ဇွန်လ17ရက်နေ့ကလည်းအင်ဖာဂျင်းထောင်ကနေမြန်မာတုတ်ခတ်တဲ့38ဦးကိုမြန်မာနိုင်ငံကိုပြန်လည်လွှဲပြောင်းပေးခဲ့ပါတယ်။ရခိုင်ပြည်စစ်တွေမျိုးအနီးကရွာတရွာကိုစစ်ကောင်စီစစ်တပ်ကညအချိန်ဝင်ရောက်စီးနင်းပြီးဆယ်နှစ်ကျော်အရွယ်ចောင်းသား3ယောက်နဲ့မိန်းကလေး2ယောက်အပါအဝင်အရက်သား16ယောက်ကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကပြောပါတယ်။စစ်တပ်နဲ့ရဲတပ်ဖွဲ့ကဩဂတ်လ21ရက်နေ့ညမှာဝိုင်းဝန်းပိတ်ဆို့ပြီးတော့ဖမ်းဆီးသွားခဲ့တာဖြစ်တယ်လို့အမည်မဖော်လိုတဲ့ရွာလူကြီးတယောက်ကနရင်ဂျရာသတင်းဌာနကိုပြောပါတယ်။လက်ရှိဖမ်းဆီးခံရတဲ့သူတွေကိုစစ်တွေမျိုးအမတ်တရဲစခန်းမှာဖမ်းဆီးချုပ်နှောင်ထားတယ်လို့လဲဆိုပါတယ်စစ်ကောင်စီရဲ့အုပ်ချုပ်မှုအောက်မှာရှိနေသေးတဲ့မြို့တော်စစ်တွေမှာတော့ရဲနဲ့စစ်တပ်ကအပြစ်မဲ့အရသားတွေကိုအကြောင်းအမျိုးမျိုးပြဖမ်းဆီးနေပြီးမိသားစုဝင်တွေနဲ့လည်းအဆက်အသွယ်မရဘဲပျောက်ဆုံးနေတယ်လို့မျိုးကန်တွေကပြောကြပါတယ်စစ်ကောင်စီတပ်ဟာစစ်တွေမျိုးကိုနောက်ဆုံးခံတပ်အဖြစ်စီရီအရာအကြီးအကျယ်ပြင်ဆင်နေပြီးမြို့သူမြို့သားတွေကိုလည်းတစားခံအဖြစ်လှုပ်ဆောင်ဖို့မြို့ကိုပိတ်ဆို့ထားပါတယ်တနင်္လာရီတိုင်းဒေသကြီးတနင်္လာရီမြို့နယ်ရှိစစ်ကောင်စီတပ်ရင်းတပ်စခန်းနဲ့စစ်စေးရိတ်ကိတ်နေရာ၃နေရာကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့တယ်လို့ပိတ်ခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ကဒီကနေ့ထုတ်ပြန်ပါတယ်
တနင်္လာရီမြို့နယ်အောက်ကင်းရွာခြေဆိုင်စစ်ကောင်စီခြေမြန်တပ်ရင်းခမရ990မိုက်ခရိုဝေ့ဗ်တာဝါတိုင်စခန်းနဲ့တနင်္လာရီတရားစစ်ဆေးရေးဂိတ်တွေကိုစနေနေ့မှာတွားရောက်တိုက်ခိုက်တာလို့ပူပေါင်းစစ်ကြောင်းနှစ်ကပြောပါတယ်တော်လန်ရေးတပ်ဖွဲ့ဝင်တွေရဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီခြေမြန်တပ်ရင်းခမရ990ကတက်ကြွကြီးတဝက်တည်ဆုံးခဲ့ပြီးပိုကြီးသူအပါဝင်စစ်ကောင်စီတပ်သား3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တော်လန်ရေးပူပေါင်းဖွဲ့ဖက်ကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။မုံမောင်မြို့နယ်တစ်ခုလုံးအတွက်အရေးပါတဲ့ခမရ430တပ်ရင်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကသိမ်းပိုက်လိုက်ပြီးတဲ့နောက်စစ်ကောင်စီတပ်ဟာလေကြောင်းအပြင်မြေပြင်ကနေစစ်ကြောင်း3ကြောင်းနဲ့စစ်ကြောင်းထိုးတိုက်ခိုက်နေပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမှုအပြပြထားပါတယ်။စစ်ကောင်စီတပ်တွေဗမော်ဘက်ကနေစစ်ကြောင်း3ခုနဲ့မုံမောင်မန်စီဘက်ကိုဩဂုတ်လ24ရက်နေ့ကစတင်ပြီးတော့ထိုးစစ်ဆင်တိုက်ခိုက်လာတဲ့အတွက်ဒီနေ့ဒီတိုက်ပွဲတွေဖြစ်ပွားနေတာလို့ KNG ရှေ့တန်းသတင်းမြစ်တူက KNG ကိုပြောပါတယ်။ဘင်းကမမိုဒီလာခင်ကိုနင်းအောင်မောက်ကားတဲ့ထိုးလုံးကဘမော်ဘက်ကနေစစ်ကြောင်းတုံးခုလုံးနဲ့ထိုးစစ်တက်လာတယ်။9မိုင်နဲ့6မိုင်နေရာတွေမှာတိုက်ပွဲပြန်ဖြစ်နေတာ24ရက်နေ့ကလေးကနေဟုတ်တယ်။ဒီကနေ့အထိဆိုရင်9ရက်လောက်တော့ရှိပြီ။ဘမော်ကနေမှစစ်ဘက်ကိုထိုးနေလို့ကောင်ချာရံမှလည်းတိုက်ပွဲပြန်ဖြစ်နေတာ။အဲ့တော့ကောင်ချာရံကကပ်ခတ်တဲ့ကားရံကအခုလေရရှိကနေပုံကြံကားတဲ့နေရီထိုးလုံးဝလာလက်ချာနာကခတ်မှာမောမဘက်ကစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေဟာဗမော်ကနေ9မိုင်နဲ့6မိုင်အထိထိုးစစ်ဆင်နေပြီးတော့ကြိုင်ပူပေါင်းတပ်တွေကလည်းကြော်တက်လို့မရအောင်တံပြန်တိုက်ခိုက်နေတယ်လို့ဆိုပါတယ်အလားတူမန်စီဘက်မှာလည်းဗမော်ဘက်ကနေစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေဟာကောက်ကြံရမရောက်ခင်အနီးတစ်ဝိုက်မှာရှိတဲ့ကျေးရွာတွေမှာစစ်ကြောင်းထိုးထားပြီးတော့အပြန်အလှန်တိုက်ပွဲဖြစ်နေတာလို့ပြောပါတယ်ဩဂုတ်လ19ရက်နေ့မိုးမောက်ခမရ430တပ်ရင်းကို KIA ပူးပေါင်းတပ်တွေသိမ်းပိုက်လိုက်တဲ့နောက်ဩဂုတ်လ20ရက်နေ့မှာကောင်ကြံရံတော်ဝိုက်လုံခြုံရေးယူထားတဲ့စစ်ကောင်စီရဲ့ရှေ့တန်းကာကင်းတပ်စခန်းနဲ့နေရာကို KIA ကလိုက်လံရှင်းလင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်။အဲဒီရှေ့တန်းတပ်စခန်းကထွက်ပြေးတင်းရှောင်လာတဲ့စစ်ကောင်စီတပ်တွေဟာကောင်ကြံရံမရောက်မီခလာရ49တပ်ရင်းမှာလာရောက်စုပေါင်းသွားပြီးတော့လက်ရှိမန်စီမြို့နယ်ထဲမှာကျန်ရှိနေတဲ့ခမရ601နဲ့ခမရ319တပ်စခန်းတစ်ခုကိုလက်မလွတ်ရရေးအတွက်စစ်ကောင်စီကနေတံပြန်ထိုးစစ်ဆင်တိုက်ခိုက်လာတာဖြစ်တယ်လို့ဗမော်မြို့နယ်တဲကတော်လိုင်းအဖွဲ့ဝင်တယောက်ကအခုလိုပြောပါတယ်။ကောင်ချာရဲကလည်းထုံးစံတားပဲဒီကောင်ချာရဲကဒီမန်စီကြားရဲမှာရှိရဆိုတော့ဒီမန်စီဘက်ကိုစစ်ကြောင်းဝင်တဲ့အဖွဲ့တော်ကဒီအဲကောင်ချာရဲစခန်းသားလေးမှာယင်ခဲ့ရဒီရိတ်ခါဖျက်လက်တဲ့ဒိစာရီလုံနေကြတော့ကျင်ဘက်ကသူကကျင်ဘက်ကလုံတဲ့ဟာသာတို့ကောင်ချာစခန်းနဲ့ကြောက်သွားတယ်ဆိုတော့ဒီကောင်ချာစခန်းသူတို့ဒီကောင်းတဲ့တောင်းတကိုတော်တော်ရေးပါအတွက်ကျွန်တော်ကထိုးစစ်တယ်လားလို့ကျွန်တော်မြင်နေရ။ဒါကြောင့်လက်ရှိမှာစစ်ကောင်စီတပ်ကတက်စကန်လက်လွတ်လိုက်ရတဲ့မိုးမောင်းနဲ့မန်စီဘက်ကိုစစ်မျက်နှာနှစ်ခုထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်တိုက်ပွဲပြင်းထန်တာဖြစ်တယ်လို့တော်လိုင်းအဖွဲ့တွေကပြောပါတယ်။တစ်ဆက်တည်းမှာပဲစစ်ကောင်စီတပ်တွေဟာကုန်းလန်းနဲ့ထိုးစစ်ဆင်နေတယ်လို့ဩဂုတ်လ24ရက်နေ့ကစပြီးတော့လက်ရှိတိုက်ပွဲဖြစ်နေတဲ့မိုးမောင်းနဲ့မန်စီနှစ်နေရာကိုလေကြောင်းနဲ့ဘုံကျဲတိုက်ခိုက်နေတယ်လို့သိရပါတယ်။တိုက်ပွဲဖြစ်နေတဲ့မန်စီဘက်မှာဆိုရင်ဗမော်မျိုးဘက်ကနေလက်နက်ကြီးတွေပါပစ်ခတ်ပေးနေတဲ့အတွက်ဗမော်ဒေသခံတွေကတော့ထိတ်လန့်စိုးရိမ်နေကြတယ်လို့သိရပါတယ်ခင်ဗျာ။ဂရီနီပြည်နယ်နဲ့ထိဆက်နေတဲ့ရှမ်းပြည်နယ်တွေကဖဲခုံမြို့နယ်မှာရှိတဲ့ကယောရွာတွေကစစ်ပေးရှောင်တွေဆန်ရိတ်ခါပြက်လက်ပြီးအကူအညီတွေလိုအပ်နေကြပါတယ်။ကနရဝတီ Time ကမော်လေးမြကအသေးစိတ်ပြောပြထားပါတယ်။ဖဲခုံမြို့နယ်တွေကကယောကြီးရွာတွေမှာရှိတဲ့စစ်ပေးရှောင်ပြည်သူတွေဟာဆန်ရိတ်ခါပြက်လက်မှုနဲ့ကြုံတွေ့နေရပြီးအခုမြေတွေလိုအပ်နေကြတယ်လို့ဆက်ရှောက်ကူညီဆောင်ရွက်သူတွေကပြောပါတယ်။အဲ့ဒီကရောလူမျိုးစုကြီးရွာတွေဟာရှမ်းပြည်ဖေခုံမြို့နယ်ထဲမှာတည်ရှိနေပြီးအလူရှင်တွေလာရောက်ကူညီတာမျိုးမရှိသေးဘူးလို့ဆက်ရှောက်ရေးကူညီဆောင်ရွက်ပေးတဲ့ထွန်းမြမာဖောင်ဒေးရှင်းအဖွဲ့ဝင်အမျိုးသားတအူးကကန်နရီတိုင်းကိုပြောပါတယ်။
အဘကဒီအလှူရှင်လဲအရောက်ပေါက်တော်တော်လေးကိုနဲတယ်နဲတော်တော်နဲတာမဟုတ်ဟိုချစ်ကိုမရှိတာပေါ့နော်အဲ့တော့စံကြီးခါပြက်လက်မှုပိုင်းရှိတယ်တချို့ဆိုရင်အော်မျက်နှာငယ်လေးနဲဟိုတနေ့ကဆိုရင်ကျွန်တော်တို့ဒီငိုယိုပြီးတော့နေပြီးတော့အဲ့လိုမျိုးပေါ့ဟိုစံကြီးခါလာတောင်းတဲ့အနေထားတွေရှိတယ်ခင်ဗျအဲ့လိုမျိုးပေါ့မျက်ရည်လေးကျပြီးတော့ဆိုတော့တို့ကဘယ်လိုပြန်လောက်ရလဲဆိုတော့လက်ရှိစံပြက်နေတဲ့အနေထားတစ်ခုမှာရွာသားရှည်အနေပြန်ပြီးတော့ချိစားတယ်ပေါ့နော်ဥပမာတိနံနေပေါ်တဲ့ခါဖာလာတွေပေါ်တဲ့ခါစပါးပေါ်တဲ့ခါမှာကျွန်တော်လှုပ်အားအနေနဲ့ပြန်ပြီးတော့ပြန်လှုပ်ပေးမယ်ပေါ့နော်ဒီလိုပုံစံမျိုးလေးနဲ့ပြန်ပြီးတော့ဟိုဥစားတော့ပြောပြီးတော့ချိစားတယ်ပေါ့နော်ဝေးလာခေါင်ဖျားတဲ့နေရာဖြစ်တာကြောင့်အလူရှင်တွေအနေနဲ့ဦးစားပေးလာရောက်လူတန်းပေးချဖို့ကိုလည်းဆွဆောင်ပြည်သူတွေတောင်းဆိုလာကြတယ်လို့ပြောပါတယ်ကျေးရွာလေးရွာမှာဆွဆောင်နေကြတဲ့ကယောလူမျိုးစုဆွဆောင်တွေဟာဆန်ရိတ်ခါပြေတခြားသောအခြေခံစားတောက်ကုန်တွေလည်းလိုအပ်နေတယ်လို့ဆိုပါတယ်အဲ့ဒီကျေးရွာလေးရွာမှာလာရောက်ဆက်ဆောင်နေကြတဲ့လူဦးရေ200ဝန်းကျင်ရှိနေပါတယ်။စစ်ကောင်စီတပ်ဖွဲ့တွေသာမကပဲတော်လှန်ရေးအဖွဲ့အစည်းတွေကလည်းပြည်သူတွေအပေါ်လူအခွင့်အရေးချိုးဖောက်မှုတွေရှိနေတယ်လို့လူအခွင့်အရေးတက်ကြွလှုပ်ရှားနေတဲ့အဖွဲ့အစည်းတွေကပြောပါတယ်။သတင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ထားပါတယ်။ဆရာနာရှင်ကိုတော်လှန်တိုက်ပွဲဝင်နေကြတဲ့ကာလအတွင်းမှာတော်လှန်ရေးတပ်ဖွဲ့ဝင်တွေကလည်းပြည်သူတွေအပေါ်မှာမတရားတပ်ဖြတ်ပြီးတော့လူခွေးရေးဆိုင်ရာတွေကိုကျူးလွန်နေတယ်လို့မွန်ပြည်လူခွေးရေးဖောင်ဒေးရှင်းကဆိုပါတယ်။မွန်ပြည်လူခွေးရေးဖောင်ဒေးရှင်းကနေလူခွေးရေးဆိုင်ရာအချက်လက်တွေစုဆောင်နေတဲ့မွန်ကရင်တနင်္သာရီဒေသတွေမှာစစ်ရေးအခြေအနေအရပြည်သူတွေအပေါ်လူခွေးရေးချိုးဖောက်မှုတွေတလားဖြစ်ဆွဆွဲပြီးတော့ဖမ်းဆီးတပ်ဖြတ်မှုတွေခီးတော်လာသူတွေအပေါ်မှာငွေကြေးအဆက်မတန်တောင်းခံမှုတွေရန်ညိုကြောင်ရွက်ချက်ရှိရှိကျူးလွန်နေတာတွေပြည်သူတွေရဲ့တော်လာကွေကတ္တပိတ်ပင်တာနဲ့မြေမြောက်မိုင်းထောင်တာတွေကိုလောက်ဆောင်နေတယ်လို့ဆိုပါတယ်။ဒီခုရပိုင်အတွင်းမှာလည်းထဝယ်ဒေသမှာရှိတဲ့တော်လာရေးအဖွဲ့တဖွဲ့ကနေမောင်မကန်ကြီးရော်ကိုလက်နဲ့ကြီးနဲ့ပြစ်ခတ်နေတဲ့အပြင်ဒေသခံတွေရဲ့နေအိမ်ကိုလည်းမိရှုပစ်စီနေတယ်လို့မွန်ပြည်လူခွေရေးဖောင်ဒေးရှင်းနိုင်အမွန်ကအခုလိုပြောထားပါတယ်။တွန်းတာမတော့ဒီပုံကျုပ်ကွန်ညင်းကွန်တို့ကကွန်မောင်မကန်ကတည်းကကြောင်းဟောကျွန်နေဒီပကဖြစ်ပေါ်တဲ့စီးရဲ့ခြေနဲ့ရဆိုချိုးဖောက်ခံရတယ်များတယ်။တဝဲဘက်မှာဆိုတော်လိုင်းရဲ့အဖွဲကမောင်မကန်ကြီးရောဘက်မှာလက်နက်ကြီးဖြစ်ခတ်ခံရလို့နေရာမီရှိုးခံရတယ်ရှိတယ်။ကျွန်တော်တို့ဘက်မှာလည်းဆောင်းဆောင်းနေတော့ပဲ။သူတို့မီရှိုးလိုက်တဲ့အိမ်ကကစကသတင်းပေးသူလားမောင်ရင်တမန်တရားခါလား။သူတို့ရန်သူလားဆိုတော့ကိုသတိထားရမယ်။လည်းငိုင်းထားပြီးတော့တည်ရအချက်လက်မှားလို့ကျူလွန်မိတာရေရချက်ရှိရှိနဲ့ကျူလွန်မိကြတာနောက်တစ်ခုကကိုယ့်ကိုယ်ကိုအာဏာရှိတယ်လို့မြင်တော့ကြတော့ပြည်သူတွေပေါ်ကျူလွန်လာတယ်လည်းငွေကစီတမပရိုင်ပလေးတွေကလော့လော်နတာညင်းကွမ်းနေမှာဒါပြီးပြည်ခဲ့တဲ့မတ်လမှာတံပြူစရမြို့နယ် group page ရောကနေအပြစ်မဲ့ရတားပြည်သူလေးဦးကိုစစ်ကောင်စီနဲ့ဆက်သွယ်နေတယ်လို့ဆွဆွဲပြီးတော့တောင်ညိုစစ်ကြောင်းတွန်းလိုက်ရဲ့အဖွဲ့တွေကမှိုင်းယွန်းတပ်ပြတ်ထားတဲ့အပေါ်မှာနေနာသူမိသားစုတွေအနေနဲ့လက်ရှိအချိန်အထိကိုမျှတာတဲ့အမှန်တရားမရသေးဘူးလို့နိုင်အိမ်မွန်ကဆက်လက်ပြောထားပါတယ်။အဲဒီကြောက်ကိကရှိတောင်ညိုတပ်ဖွဲ့အာဘတ်ဘက်လွန်ကိုင်အတောင်အာညီရင်းကွမ်းသမတဟူမိုကတူတူနေနာသူမိသားစုကတိုင်ကြတာတွေလောက်ဆောင်ခဲ့ပေမဲ့ဒီကနေ့အချိန်ထိတရားမမျှတာခဲ့ရကြဘူး။ဒီကိစ္စကနေနာသူမိသားစုတွေကလည်းလောလောလတ်လတ်မပြောနိုင်ဆိုတော့သူတို့ဘက်ကတော့သူတို့လူကိုအေးအေးယူလောက်ဆောင်ခဲ့ပေမဲ့ဒီကိစ္စကဘောဘောတင်းတင်းနဲ့သူတို့အဖွဲ့ကသူတို့အေးအေးယူပေးနေတော့မတွေ့ရပါဘူး။အဲ့ဒါလိုကျူလွန်ခဲ့တော့ဘောကဒီတိုင်းပြီးတော့လုံးမရဘူးပေါ့နော်။ပမာဆက်ဆက်ဟလာညီရင်းကွမ်းတန်ခွေရမနော်တဲ့တို့ရဲ့တိုင်းတော့အုပ်စိမ်းဘူး။တို့ပေမဲ့လေမော်ကရင်တနင်္သာရီဒေသအတွင်းမှာဖြစ်ပေါ်ခဲ့တဲ့လူခွေရဲချုပ်ဖောက်မှုစာရကျူးလွန်မှုတွေရဲ့68ရာခိုင်နှုန်းကစစ်ကောင်စီအဖွဲ့ကနေလှုပ်ဆောင်နေတာဖြစ်ပါတယ်။အထူးသဖြင့်လူခွေရဲအဖွဲ့နဲ့သတင်းမီဒီယာတွေအချက်လက်ရရှိဖို့ခက်ခဲတဲ့ထဝယ်တောင်ပိုင်းဒေသတွေမှာစစ်ကောင်စီအဖွဲ့ကနေစစ်ကြောင်းထိုးစစ်မှဒေသခံတွေလူဒတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားပြီးတော့သတင်းအစနာပြောင်းဆောင်ကတက်တည်ဆောင်တာတွေများနေတာကြောင့်လူခွေရဲချုပ်ဖောက်တာတွေအများဆုံးဖြစ်ပေါ်နေပါတယ်ရှင်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။
တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အစီအစဉ်တွေကိုစီစဉ်တင်ဆက်ထားတဲ့ BNI Radio ကိုနားဆင်ကြကြရတာပါကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေဆက်သွယ်မင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြချင်တဲ့အကြောင်းအရာတွေကို108 FM Facebook Page နဲ့ Messenger နဲ့အတူမြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရင်းသားပေးပို့နိုင်ကြပါတယ်တော်ဒါရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါရစေ။ညစီမရေဒီယိုရဲ့ဒီကနေ့ညအတွက်အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးစမ်းမချမ်းသာပါစေလို့ညစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါရစေ။မြန်မာပြည်သူတွေနဲ့တူရက်တည်နေမယ်ညစီမရေဒီယိုပဲဖြစ်ပါရစေ။နားဆင်ကြတဲ့သူတွေအားလုံးစမ်းမကြပါစေရှင်။